အားလုံးမင်္ဂလာပါ Union News ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့ကတော့ဇူလိုင်လ1ရက်နေ့ဖြစ်ပါတယ်။ဒီနေ့ဇူလိုင်လ1ရက်နေ့အတွက်တင်ဆက်ပေးသွားမှာကတော့နိုင်ငံတော်သမ္မတရုံးရဲ့ပထမဆုံးအကြိမ်သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းကြည်စံနဲ့တုံ့ပြန်မယ်လို့စင်ခေါ်ထားတဲ့ရခိုင်စစ်သွေးကြွတွေရဲ့စုဖွဲ့နေရာကိုတမတော်ကပုံကျရှင်းလင်းခဲ့တဲ့ဆိုတဲ့သတင်းကလေးတမူလမ်းပိုင်းကအကြမ်းဖက်သမားတွေခန်းချထားတဲ့နေရာကိုတမတော်ကနေရှင်းလင်းရေးဆောင်ရွက်ခဲ့တဲ့ဆိုတဲ့သတင်းဟင်းသာ9000ဆက်ခင်းနေတဲ့အကြမ်းဖက်တွေရဲ့အချင်းချင်းလှုပ်ကြံတပ်ဖြတ်မှုတွေနဲ့အတူချင်းမြင့်တောင်ပိုင်းမှာလည်းတိုက်ပွဲတွေဆက်လက်ပြင်းထန်နေစေဖြစ်တယ်ဆိုတဲ့သတင်းအပါအဝင်ထူးခြားတဲ့သတင်းတချို့ကိုတင်ဆက်ပေးသွားမှာအစီအစဉ်လေးကနေပြန်လည်ကြိုဆိုပါရစေ။မနေ့ကဇွန်လ30ရက်နေ့ကတော့လက်ရှိနိုင်ငံတော်အစိုးရတစ်ရဲ့ပထမဆုံးသောသတင်းစာရှင်းလင်းပွဲကိုပြုလုပ်ခဲ့ပါတယ်။ဒါကတော့နိုင်ငံတော်သမ္မတရုံးရဲ့ပြောရေးဆိုခွင့်ရဒီဝန်ကြီးဖြစ်တဲ့ဒေါက်တာခိုင်ခိုင်စိုးကသတင်းစာရှင်းလင်းပွဲကိုဦးဆောင်သွားတာဖြစ်ပြီးတော့ဒီသတင်းမီဒီယာသမားတွေပြည်တွင်းပြည်ပမီဒီယာတွေရဲ့မေးမြန်းမှုတွေကိုလည်းပြန်လည်ဖြေကြားခဲ့ပါတယ်။တကယ်တော့နိုင်ငံတော်သမ္မတရုံးရဲ့ပြောရေးဆိုခွင့်ရဆရာမကြီးဒေါက်တာခိုင်ခိုင်စိုးကဒီသတင်းမီဒီယာလောကနဲ့လည်းမသက်ဆိုင်ပါဘူး။မူလတာဝန်ဖြစ်တဲ့လာဝကားဘက်ကနေမှအခုဒီနိုင်ငံတော်အစိုးရတည်ရဲ့လက်ထက်မှာပြောရေးဆိုခွင့်ရပုဂ္ဂိုလ်အဖြစ်တာဝန်ပေးရခြင်းခံရတဲ့သူဖြစ်ပါတယ်။ဆိုတော့အခုလိုဒီသတင်းစာရှင်းလင်းပွဲအနေနဲ့ကလည်းပထမဆုံးသောတွေ့ဆုံမှုဖြစ်ပါတယ်။မိမြန်းခဲ့ကြတဲ့သတင်းဌာနတွေကအကြောင်းအရာတွေကိုပြန်ကြည့်ရင်တော့ပြည်တွင်းငြိမ်းချမ်းရေးနဲ့ပတ်သက်ပြီးအများစုမေးမြန်းသွားတယ်။ပညာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောကြားသွားတာရှိတယ်။စီရင်မွေးတင်မှုနဲ့ပတ်သက်ပြီးပြောဆိုသွားတာရှိတယ်လို့မြစ်ဆုံဆယ်ရေအားလျက်စစ်စီမံကိန်းနဲ့ပတ်သက်ပြီးတော့မေးမြန်းသွားတာရှိတယ်။တခြားသောပြည်ပမီဒီယာတွေကတော့ဒီမြန်မာနိုင်ငံနဲ့အာဆီယံနိုင်ငံတွေမြန်မာနိုင်ငံရဲ့နိုင်ငံခြားရေးမူဝါဒနဲ့ပတ်သက်ပြီးမေးမြန်းသွားတာတွေရှိပါတယ်။ဒါအပြင်ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့လည်းမေးမြန်းသွားတဲ့အကြောင်းအရာတွေကစိတ်ဝင်စားစရာတွေဖြစ်ခဲ့ပါတယ်။ဒီလိုမေးမြန်းမှုတွေအားလုံးကိုပဲနိုင်ငံတော်သမ္မတရုံးရဲ့ပြောရေးဆိုခွင့်ရဒေါက်တာခိုင်ခိုင်စိုးကအချက်အလက်တွေနဲ့ပြည့်ပြည့်စွာနဲ့အကောင်းမွန်ဆုံးကိုဖြေကြားသွားတာကိုမြင်တွေ့ရပါတယ်။ပြီးခဲ့တဲ့ဒီအိန္ဒိယခီးစဉ်တရုတ်ခီးစဉ်တွေမှာတော့မေးမြန်းမှုတွေရှိခဲ့တယ်။ဒါပေမဲ့အခုလိုမျိုးသတင်းမီဒီယာအများအပြားကိုဖိတ်ခေါ်ပြီးတော့ပြုလုပ်ခဲ့တဲ့နိုင်ငံတော်အစိုးရတည်ရဲ့ပထမဆုံးသောသတင်းစာရှင်းလင်းပွဲကရှယ်တွေ့ဆုံမှုဖြစ်ပါတယ်။ဒီအကြောင်းအရာတွေမှာတော့ဒီအခမ်းအနားကိုတော့စတင်ရမှာဒေါက်တာခိုင်ခိုင်စိုးရသူ့ရဲ့ဒီပညာရေး background နဲ့လက်ရှိလာခဲ့တဲ့အခြေအနေဒါတွေကိုအရင်ဆုံးမိတ်ဆက်ပြောကြားခဲ့တယ်။အဲ့ဒီနောက်အိန္ဒိယခီးစဉ်တရုတ်နိုင်ငံနဲ့ခီးစဉ်ဒါတွေကမှထူးခြားတဲ့အချက်လက်တွေကိုဆက်လက်ပြောကြားခဲ့တယ်။ဒါအပြင်လက်ရှိနိုင်ငံတော်သမ္မတဦးမင်းအောင်လှိုင်ဦးဆောင်တဲ့အစိုးရတရက်ရဲ့ရက်တရားစီမံချက်နဲ့ဆောင်ရွက်နေတဲ့သက်ဆိုင်ရာဝန်ကြီးဌာန30တခုတည်းကမှဆောင်ရွက်နေတဲ့လုပ်ငန်းစဉ်တွေဆောင်ရွက်ပြီးစီးတဲ့အရေးအခြေအနေတွေဆောင်ရွက်ဆဲအခြေအနေတွေအားလုံးကိုပြီးစီးမှုတွေဆောင်ရွက်ဆဲတွေကြန့်ရှိနေသေးတာတွေအားလုံးကိုအလုံးနေနဲ့အတိအကျဖော်ပြသွားတာကိုလည်းမြင်တွေ့ရပါတယ်။ဆက်လက်ပြီးတော့ဒီပြည်တွင်းပြည်ပသတင်းမီဒီယာတွေရဲ့မေးမြန်းမှုတွေကိုဖြေကြားရမှာလဲအချက်လက်တွေနဲ့ကိုးကားပြီးတော့မြန်မာနိုင်ငံရဲ့အခြေအနေအရရက်နဲ့လိုအပ်ချက်တွေကိုချိန်ထိုးပြီးတော့ဖြေကြားသွားတာကိုမြင်တွေ့ရပါတယ်။ပညာရေးနဲ့ပတ်သက်ပြီးတော့လည်းဒီနိုင်ငံတော်သမ္မတကြီးကပညာရေးကဏ္ဍကိုအဓိကဦးစားပေးပြီးတော့ဆောင်ရွက်သွားမယ်။စာသင်ကျောင်းတွေဆက်လက်ဖွင့်လှစ်နိုင်ရေးတက္ကသိုလ်တွေဆက်လက်ဖွင့်လှစ်နိုင်ရေးနဲ့ဒီစာသင်ကျောင်းတွေတက္ကသိုလ်တွေရဲ့အနီးနားမှာလုံခြုံရေးအမခံချက်ပေးနိုင်ဖို့လုံခြုံရေးကိစ္စတွေဆောင်ရွက်သွားဖို့ကိစ္စတွေကအစားညွှန်ကြားထားတာဖြစ်တယ်လို့သိရပါတယ်။ဒီပြီးခဲ့တဲ့9နှစ်တာကာလအတွင်းအကြမ်းဖက်သမားတွေရဲ့ဒီတိုက်ခိုက်မှုတွေဒေသရင်းတည်ရင်အေးချမ်းရေးပြပြအောင်ဆောင်ရွက်မှုတွေကြောင့်စာသင်ကျောင်းတွေပိတ်ထားခဲ့ရတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားမျိုးဆက်သစ်လူငယ်တွေကစာသင်ကျောင်းတွေနဲ့ဝေးကွာခဲ့ရပါတယ်။9နှစ်တာနီးပါးစာသင်ကျောင်းတွေနဲ့ဝေးကွာခဲ့ရပြီးတဲ့နောက်အခုနိုင်ငံတော်အစိုးရပြန်လည်ထိန်းချုပ်လိုက်တဲ့မြို့နယ်တွေမှာစာသင်ကျောင်းတွေပြန်လည်ဖွင့်လှစ်ခဲ့တယ်။ဒါပေမဲ့အသက်တွေသာကြီးလာတဲ့စာသင်ကျောင်းတွေရန်နာထားခဲ့ရတာဖြစ်တဲ့အတွက်အတန်းတွေကတက်မလာဘူးဖြစ်ပါတယ်။ဒါကြောင့်မလို့ဒီအခြေအနေကိုဒီနိုင်ငံသားတွေရဲ့အနာဂတ်ကိုလည်းရှေ့ရှုနိုင်ငံရဲ့လူသားအရင်းအမြစ်ကိုလည်းမပြုံးသေးစေရေးအတွက်ပထမဆုံးဆောင်ရွက်မှုလို့ပြောလို့ရမယ် placement test ကိုပြင်ဆင်ခဲ့ပါတယ်။ဒီညီသေးတဲ့ data တွေကအခုမှတည်ငြိမ်လာပြီးတဲ့နောက်လာရောက်ဖြေဆိုကြတာတွေကိုလည်းမြင်တွေ့ရတယ်။မရေယာတို့တပေချင်းတို့စင်ကူးတို့အစားတဲ့ data တွေမှာလည်းအကြောင်းသူကျောင်းသားတွေအများဆုံးလာရောက်ဖြေဆိုကြတာကိုမြင်တွေ့ရပါတယ်။အခုဒီဇွန်လထဲမှာပဲဒီ placement test တွေရဲ့ result တွေကိုထွက်ပြီးမှဖြစ်ပြီးတော့သူတို့နဲ့ကိုက်ညီတဲ့အတန်းတွေကိုပညာသင်ကြားခွင့်ရအောင်ဆောင်ရွက်သွားမှာဖြစ်တယ်ဆိုတော့နိုင်ငံတော်သမ္မတကြီးရဲ့ပညာရေးဆိုင်ရာမူဝါဒကလည်းရှိထားပြီးဖြစ်ပါတယ်။လက်ရှိအချိန်ဒီမြန်မာနိုင်ငံမှာပြီးခဲ့တဲ့မေလပေါ့ကျောင်းအနှံရေးရက်သက်တစ်ပတ်အတွင်းအနှံခဲ့တဲ့ကျောင်းသားအရေးအတွက်ကများပြားလာတာကိုမြင်တွေ့ရပြီးတော့ပြီးခဲ့တဲ့2026ပညာသင်နှစ်တက်လေဒီကျောင်းသားဥယေ3000ကျော်ကိုထပ်မံကျောင်းအနှံခဲ့တယ်ဆိုပြီးတော့သိရပါတယ်။ဒါအပြင်ဒီ placement တက်ကနေမှဒီသက်ဆိုင်ရာအတန်းတွေကိုပညာသင်ကြားဖို့အတွက်သင်ကြားခွင့်ရမယ့်ကျောင်းသားအရေးအတွက်နဲ့ပြန်တွက်မယ်ဆိုလို့ရှိရင်တော့ထပ်မံပြီးကျောင်းသားအရေးအတွက်ပုံမတိုးတက်လာဖို့ရှိပါတယ်။ဒါအပြင်ပြီးခဲ့တဲ့2025ခုနှစ်2026ခုနှစ်ကလည်းဒီတက္ကသိုလ်ဝန်ထမ်းစာမေးပွဲ grade 12ဖြစ်ဆိုမှုကလည်းပြီးခဲ့တဲ့ရက်ကပဲဒီအောင်စင်းတွေထွက်လာခဲ့တယ်မြန်မာတိုင်းနိုင်ငံလုံးအောင်မြင်သူက333,000ကျော်ရှိတာကိုလည်းသက်ဆိုင်ရာရုံးတွေကနေတဆင့်ဖော်ပြခဲ့ပြီးဖြစ်သလိုပညာရေးဝန်ကြီးဌာနရဲ့ website မှာလည်းဘယ်တိုင်းဒေသကြီးဘယ်မြို့နယ်မှာအောင်ကျက်ရာခိုင်နှုန်းဘလောက်ဖြည့်ဆို့သူဘလောက်အောင်မြင်သူဘလောက်ဆိုပြီးတော့ကိန်းဂဏန်းတွေနဲ့ညွှန်းကိန်းတွေနဲ့ဖော်ပြထားတာကိုမြင်တွေ့ရပါတယ်
ဒါကြောင့်အခုလာမယ့်2029ခုနှစ်ပညာသင်နှစ်မှာလည်းကျောင်းသားဥယျာဉ်ထပ်မံပြီးတော့တိုးတက်တာနိုင်ရေးစာသင်ကျောင်းတွေထပ်မံဖွင့်လှစ်နိုင်ရေးကိုလည်းဆောင်ရွက်သွားမှာဖြစ်တယ်ဆိုတဲ့ဒီကိုအဓိကဦးစားပေးဆောင်ရွက်နေတဲ့ဒီမူဝါဒတစ်ခုကိုလည်းမြင်တွေ့ရပါတယ်ဒါအပြင်တရုတ်နိုင်ငံတို့အိန္ဒိယနိုင်ငံတို့နဲ့ပေါင်းပြီးတော့ပူးပေါင်းပြီးတော့ပညာသင်တွေဆေလွတ်နိုင်မှု scholarship တွေဆေလွတ်နိုင်မှုကိုလည်းစီစဉ်ထားတာရှိပြီးတော့ပြီးခဲ့တဲ့တရုတ်နိုင်ငံခီးစဉ်အတွင်းမှာလည်းဒီပညာသင်စုတွေတရားနီးပါးလောက်ထိကိုထပ်မံပြီးတော့ဒီမြန်မာနိုင်ငံကပညာတော်သင်တွေဆေလွတ်နိုင်မှုကိုလည်းညီနိုင်ဆောင်ရွက်ဆွေးနွေးနိုင်ခဲ့တယ်ဆိုတဲ့အခြေအနေမျိုးကိုလည်းကျွန်တော်ကြားသိရပါတယ်ပြည်တွင်းငင်းငင်းနဲ့ပတ်သက်ရင်လည်းဒီ PDF တွေနဲ့ပတ်သက်တဲ့ကဏ္ဍရှိတယ်လို့တိုင်းသားလက်နက်ကန်အမိခံထားတဲ့အဖွဲ့တွေနဲ့ပတ်သက်တဲ့မေးခွန်းတွေလည်းမြင်မြန်ခဲ့ကြပါတယ် PDF တွေနဲ့ပတ်သက်ရင်တော့အခုဒီ2026ခုနှစ်အထိအလင်းဝင်လာကြတဲ့အရေးအတွက်က4959ဦးရှိသွားပြီလို့သိရပါတယ်အဖွဲ့အသီးသီးတွေကအလင်းဝင်ခဲ့ကြတဲ့သူအမျိုးသား3900ကျော်နဲ့အမျိုးသမီး680ကျော်ရှိပြီးတော့စုစုပေါင်း4900ကျော်ရှိပြီး9000နီးပါးရှိလာပြီဖြစ်ပါတယ်ဒါကပြီးခဲ့တဲ့ဒီအနည်းဆက်ဆုံးရက်တွေအထိအလင်းဝင်ခဲ့ကြတဲ့အရေးအတွက်တွေဖြစ်ပါတယ်ထပ်မံပြီးတော့အလင်းဝင်ရောက်ရှိထားကြတဲ့သူတွေရှိတယ်လို့အစင်းစင်ချိတ်ဆက်ပြီးသတင်းပေးဖို့ထားကြတဲ့သူတွေရှိတဲ့အတွက်ဒီ9နှစ်တာကာလအတွင်းလမ်းမကိုရောက်ခဲ့ကြတဲ့သူတွေနိုင်ငံရေးခံယူချက်မရှိဘဲနဲ့အပေါင်းအသင်းတွေကြောင့်ဝါရမိုင်းတွေကြောင့်အစသဖြင့်အကြောင်းအမျိုးမျိုးကြောင့် PDF တွေကိုရောက်ရှိသွားကြတဲ့ညီငယ်ညီမငယ်တွေကလည်းလက်မှန်ကိုရောက်ရှိလာကြတာတွေရှိတယ်လို့အမျိုးမျိုးသောအကြောင်းအရာတွေကြောင့်အတင်းအဓမ္မဖန်ဆီးခံရတာမျိုးတွေအတင်းအဓမ္မစစ်သားစုဆောင်ခံရတာမျိုးတွေကြောင့် PDF တွေကိုရောက်ရှိသွားကြတဲ့ညီငယ်ညီမငယ်တွေလည်းအလင်းဝင်လာကြပြီးဖြစ်ပါတယ်အခုအလင်းဝင်လာကြတဲ့သူတွေနဲ့ပတ်သက်ရင်လည်းဒီမီဒီယာတွေရဲ့မေးမြန်းမှုနဲ့ပတ်သက်ပြီးပြန်လည်ဖြေကြားရမှာတော့ blacklist ကဏ္ဍကိုလည်းမေးမြန်းသွားတာရှိပါတယ်အလင်းဝင်လာတဲ့ PDF တွေနဲ့ပတ်သက်ရင်နိုင်ငံတော်က blacklist တင်သွင်းထားသလားဆိုတဲ့အချက်တွေကိုနိုင်ငံတော်သမ္မတရုံးရဲ့ပြောရေးဆိုခွင့်ရဒေါက်တာခိုင်ခိုင်စိုးကပြန်လည်ဖြေကြားရမှာတော့ blacklist တင်သွင်းထားတာမရှိဘူးလို့လည်းဆိုတယ်ပုံမှန်905ကာကြီးတို့ခါခွေးတို့90ညတို့စသဖြင့်ဒီနိုင်ငံရေးပုံမှန်တွေနဲ့ဖန်ဆီးခံရတဲ့သူတွေအကြမ်းဖက်ဥပဒေနဲ့ဖန်ဆီးခံရတဲ့သူတွေကိုလည်းပြစ်ဒဏ်ကြခံပြီးပြီဆိုရင်ပြန်လည်လွတ်မြောက်လာပြီဆိုရင် blacklist အမည်တင်သွင်းတာမျိုးမရှိဘူးလို့သိရပါတယ်။သက်ဆိုင်ရာဝန်ကြီးဌာနတွေမှာတော့ဌာနကင်းကွာအနေနဲ့ဒီဌာနနဲ့လာပေါင်းများစွာကင်းကွာသွားတဲ့သူတွေကိုတော့ blacklist တင်သွင်းထားတာရှိပါတယ်။ဒီလို blacklist တင်သွင်းထားတဲ့အတွက်ဒီ blacklist တင်သွင်းခံရတဲ့သူနဲ့မိသားစုမျိုးဆက်သစ်တွေအတွက်အနောက်ရှက်တွေမဖြစ်နိုင်ရဲ့အတွက်အမျိုးမျိုးသောအကြောင်းအရာတွေကြောင့်အဲ့ဒီချိန်အဲ့ဒီကာလကဒီစီရီယန်လုံးလို့တဲ့စိတ်ဆန္ဒမရှိဘဲနဲ့အကြမ်းဖက်သမားတွေရဲ့ချင်းချောက်မှုအနိုင်ကျင့်မှုအသက်အန္တရာယ်စိုးရိမ်စရာအခြေအနေတွေကြောင့်ဌာနတွေကင်းကွာသွားတာတွေဒေတာရင်းတည်ငြိမ်အေဂျင်စီပြက်ပြားလာတာကြောင့်ဘေးလွတ်ရာဒေတာတွေတည်ငြိမ်အေဂျင်ရာဒေတာတွေမှာရွှေ့ပြောင်းနေရင်းနဲ့ဌာနကင်းကွာဖြစ်သွားကြတဲ့နိုင်ငံဝန်ထမ်းတွေကိုလည်း blacklist တွေပြန်လည်ဖြေလျှော့ပေးနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့2025ခုနှစ်2026ခုနှစ်လောက်အထိဒီ blacklist ပဲဖြတ်ပေးခဲ့တဲ့နိုင်ငံဝန်ထမ်း9000နီးပါးရှိတယ်လို့ဒေါက်တာခိုင်ခိုင်စိုးကဖြေကြားသွားတာလည်းမြင်တွေ့ရတယ်။ထပ်မံပြီးတော့လည်းပြည်မှုတွေကျူးလွန်ထားခြင်းမရှိဘူး။နိုင်ငံတော်ကိုတစ္ဆာဖောက်ထားတာမျိုးလည်းမရှိဘူး။အကြမ်းဖက်သမားတွေနဲ့ထိတွေ့ဆက်ဆံထားတာမျိုးဆက်သွယ်ထားတာမျိုးမရှိဘူး။အကြမ်းဖက်တွေကိုထောက်ပံ့ပေးထားတဲ့ထောက်ပို့လည်းလုပ်ခဲ့တာမရှိဘူးဆိုရင်တော့သက်ဆိုင်ရာဝန်ကြီးဌာနတွေကနေတဆင့်သက်ဆိုင်ရာမြို့နယ်တွေကနေတဆင့်ဒီအမည်ပြစင်းတင်သွင်းထားတာတွေကိုဖြေလျှော့လို့ရတယ်။ပြန်လည်လျှောက်ထားလို့ရတယ်ဆိုပြီးတော့ပြောကြားသွားတာမြင်တွေ့ရပါတယ်။ဒါကအကြမ်းဖက်တွေနဲ့ပတ်သက်ပြီးတော့အကျဉ်းချခံရတဲ့သူတွေနောက်ပြီးတော့ PDF တွေရောက်ပြီးမှအလင်းဝင်တဲ့သူတွေကို blacklist တင်သွင်းသလားဆိုတဲ့အကြောင်းအရာကိုဒေါက်တာခိုင်ခိုင်စိုးကပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။ EU တွေနဲ့ပတ်သက်ရင်တော့ဖြေကြားရမှာဒီရက်တရာအတွင်းရက်တရာစီမံချက်နဲ့ငြိမ်းချမ်းရေးကမ်းလှမ်းထားတာတွေရှိတယ်။ဒါဆိုရင်ရက်တရာရဲ့အလွန်မှာဘယ်လိုမျိုးဒီမူဝါဒတွေရှိမလဲဆိုတဲ့အချက်ကိုကျွန်တော်ရဲ့မိဖက်မီဒီယာတွေကလည်းမြင်မြန်ထားတာရှိသလိုကျွန်တော်ကိုယ်တိုင်လည်းမနေ့ကဒီသတင်းစာရှင်းလင်းပွဲမှာမြင်မြန်ထားခဲ့ပါတယ်။ကျွန်တော်ရဲ့မြင်မြန်မှုသတင်းအကြောင်းအရာကိုတော့ဒီကျွန်တော်ရဲ့ဒီ social media platform အစုံမှာအပိုင်းလိုက်ပေးထားပြီးဖြစ်သလိုသတင်းစာရှင်းလင်းပွဲအစအဆုံးကိုလည်းတင်ပြပြီးဖြစ်ပါတယ်။ဆိုတော့ကျွန်တော်မြင်မြန်သွားတဲ့အကြောင်းအရာကတော့ဒီရက်တရာရဲ့အလွန်မှာဘလို့ဖြစ်နိုင်တယ်လဲနိုင်ငံတော်အစိုးရရဲ့သဘောထားဘလို့ရှိနိုင်တယ်လဲဆိုတဲ့အချက်ကိုထောက်ရှုပြီးတော့မြင်မြန်ခဲ့တာဖြစ်ပါတယ်။ရက်တရာဆိုတဲ့စီမံချက်နဲ့ဆောင်ရွက်နေတာဖြစ်တဲ့အတွက်ရက်တရာအတွင်းမှာရောက်မလာတဲ့အဖွဲ့တွေကိုဘလို့မျိုးဆောင်ရွက်မလဲရက်တရာအတွင်းမှာရောက်ရှိလာကြတဲ့တိုင်းသားလက်နက်ကန်အဖွဲ့တွေကိုဘလို့မျိုးဆက်လက်ဆောင်ရွက်ပြီးတော့ပြည်ထောင်စုအဆင့်နောက်ပြီးတော့ဒီတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးဆိုတဲ့ NCA ကိုနောက်ထပ်တစ်ဆင့်အဆင့်မြင့်တိုင်မှု Union Accord ထိသွားနိုင်မှုစသဖြင့်ကဏ္ဍတွေကိုဆောင်ရွက်ဖို့တွေကကျွန်တော်မြန်မာနိုင်ငံအတွက်ဆက်လက်ဆောင်ရွက်ရမယ့်ငြိမ်းချမ်းရေးလမ်းကြောင်းကြီးဖြစ်ပါတယ်။ခက်ခဲတဲ့ကြမ်းတမ်းတဲ့စွန့်ညောက်ခလုတ်တွေအများပြားရှိနေတဲ့ငြိမ်းချမ်းရေးလမ်းကြီးဖြစ်ပါတယ်။ပန်းကင်းထားတဲ့လမ်းကြီးမဟုတ်တဲ့အတွက်ခလုတ်ကသင်းတွေလည်းအများကြီးရှိသလိုအပြတ်အမှောက်တွေလည်းအများကြီးရှိပါတယ်။ဒီထဲကနေမှနိုင်ငံတော်နဲ့ဒီနိုင်ငံသားတွေရဲ့အကျိုးစီးပွားနိုင်ငံတော်မှာရှိနေတဲ့မြေပေါ်မြေအောက်လေပေါ်လေအောက်တင်စားတာတွေကိုတဖွဲ့ချင်းစီရဲ့ကိုကျိုးစီးပွားအတွက်အသုံးချပြီးတော့ငင်းငယ်ရေးကိုအကြောင်းပြဆွေးနွေးပွဲကိုပဲလမ်းစာလေးခေါ်လိုက်ငင်းငယ်ရေးဆွေးနွေးဖို့စကားလေးခေါ်လိုက်ခေါ်ဖဲလေးပြစ်လိုက်နေဒီနှစ်ပေါင်းများစွာတက်ကရက်ပေါင်းများစွာကြာမြင့်ခဲ့တဲ့အဖွဲ့တွေရှိပါတယ် NCA ကိုစတင်ပြီးတော့ဆောင်ရွက်ခဲ့တဲ့အဖွဲ့တွေကနေအခုချိန်မှာ NCA ကိုကြောက်ခိုင်းသွားတဲ့အဖွဲ့တွေရှိသလို NCA ကိုလက်မှတ်ရေးထိုးထားခြင်းမရှိသေးတဲ့အဖွဲ့တွေလည်းရှိပါတယ်
ဒီအကြောင်းအရာတွေနဲ့ပတ်သက်ရင်နိုင်ငံတော်အစိုးရဘက်ကသဘောထားကြီးစွာနဲ့ကန့်လန့်ထားတယ်ဒါတွေကိုမလာတဲ့အဖွဲ့တွေကိုဘယ်လိုဆက်လုပ်သွားမလဲရက်တရရဲ့အလုံးမှာဘယ်လိုရှိတယ်လဲဆိုတဲ့မေခွန်းကိုဆရာမကြီးဒေါက်တာခိုင်ခိုင်စိုးရဲ့ဖြေကြားမှုကတော့ရှင်းလင်းပါတယ်နိုင်ငံတော်သမ္မတကြီးရဲ့မူဝါဒကိုဒီ reference ယူပြီးတော့ဖြေကြားသွားတာဖြစ်ပါတယ်အကြမ်းဖက်သမားတွေအနေနဲ့ငြိမ်းချမ်းရေးတကယ်မလို့ခြင်းပဲနဲ့သူတို့ရဲ့အကျိုးစီးပွားတွေအတွက်ဆက်လက်ဆောင်ရွက်မယ်နိုင်ငံတော်ကိုချီပြီးတုပ်ပြီးလုပ်ပြီးတော့မြစ်သည့်လုပ်ငန်းစဉ်တွေပြည်တွင်းငြိမ်းချမ်းရေးကိုဒီတခြားသောကဏ္ဍအသီးသီးမှာဆောင်ရွက်လို့မရအောင်ပြုလုပ်နေတဲ့အကြမ်းဖက်တွေနဲ့ပတ်သက်ရင်ငြိမ်းချမ်းရေးခေါ်ဆောင်နေရတဲ့နဲ့မလာရင်တော့လုံတဲ့လုံထိုက်တာတွေကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်ဆိုတော့နိုင်ငံတော်သမ္မတကြီးရဲ့မူဝါဒနဲ့ရှင်းထုတ်ပြီးတော့ဖြေကြားသွားတာကိုမြင်တွေ့ရပါတယ်ဆိုတော့ရက်တရာဆိုတဲ့ကန့်သက်ချက်ရဲ့အလွန်မှာလည်းပြည်တွင်းငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့တကားဖွင့်ထားစေဖြစ်တယ်NSPNC နဲ့အတူဒီတိုင်းသားလက်နက်ကန်အဖွဲ့တွေနဲ့ထိတွေ့ဆက်ဆံမှုတွေကနေတဆင့် NCA လက်မှတ်ရေးထိုးထားခြင်းမရှိသေးဘဲနဲ့စောင့်ကြည့်နေတဲ့အဖွဲ့တွေ NCA နဲ့တွေ့ဆုံမှုတွေရှိခဲ့တယ်။ဥပမာဝါရိုမိုင်းလာတို့ဆိုရင် NCA ကိုလက်မှတ်ရေးထိုးမထားဘူး။သို့တော့ဒီပြည်တော်မှာပြုလုပ်တဲ့ဒီပြည်တော်စုအဆင့်ဒါမှမဟုတ်ငြိမ်းချမ်းရေးနဲ့ပတ်သက်တဲ့ဆွေးနွေးပွဲတွေမှာလေးလာသူအဖြစ်ဧည့်သည်အဖြစ်အမြဲတမ်းလာတဲ့အဖွဲ့တွေဖြစ်ပါတယ်။သို့တော့ NCA ကိုကြောက်ခိုင်းသွားတဲ့ကရင်စစ်သွေးကြွကြားဖြန့်တပုံအဖွဲ့တွေကချင်လက်နက်ကိုင်တဘော KIA တို့မြေရှားတကူအဖွဲ့တွေကတော့ NCA ကိုဒီနေ့တိုင်ကြော်ခိုင်းထားဆဲဖြစ်ပါတယ်ဆိုတော့နိုင်ငံတော်သမ္မတကြီးရဲ့သဘောထားက NCA ကိုဆက်လက်ပြီးတော့ဒီ model အတိုင်း role model အတိုင်းဆက်ပြီးတော့ဆောင်ရွက်သွားမယ် NCA ဆိုတာကပြီးခဲ့တဲ့2015ခုနှစ်ကဒီအပြစ်ခတ်တိုက်ခိုက်မှုရစရေးဆိုပြီးတော့စာချုပ်တွေချုပ်ဆိုခဲ့တယ် NCA မတိုင်ခင်မှာကျွန်တော်တို့ကအစစ်စစ်ဆောင်ရွက်ခဲ့ရတယ်2012ခုနှစ်လောက်ကနေစပြီးတော့ဒီ UPCC တို့UPWC တို့ MPC တို့စသဖြင့်နိုင်ငံတော်ဘက်ကလည်းဒီငြိမ်းချမ်းရေးဖော်ဆောင်မှုအတွက်ဂျားကန်အဖွဲ့တွေပညာရှင်တွေနဲ့ဖွဲ့စည်းထားတဲ့အဖွဲ့တွေရှိတယ်NLD အစိုးရလက်ထက်မှာလည်း NCA ဆောင်ရွက်နေတဲ့အချိန်ဂျားကန်အဖွဲ့တွေဖွဲ့ခဲ့တယ်အခု NSPNC ကတော့2021ခုနှစ်နောက်ပိုင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့လက်ထက်မှာ NSPNC ဆိုပြီးတော့အမည်ပြောင်းပြီးတော့ဖွဲ့စည်းခဲ့တာဖြစ်ပါတယ်အခုချိန်ထိဗိုလ်ချုပ်ကြီးရာပြည့်နဲ့ဗိုလ်ချုပ်ကြီးမင်းနိုင်တို့ကဦးစီးဦးဆောင်ပြီးတော့ပြည်တွင်းငြိမ်းချမ်းရေးရရှိအောင်ဆောင်ရွက်နေတာဖြစ်ပါတယ်ဆိုတော့ NCA လမ်းကြောင်းကိုဆက်သွားမယ်သို့တော့တစ်ဖက်မှာလည်းအကြမ်းဖက်သမားတွေအနေနဲ့ငြိမ်းချမ်းရေးမလို့ခြင်းမဲနဲ့ကန့်လန့်တိုက်နေတဲ့အဖွဲ့တွေကိုတော့ပြက်ပြက်သားသားထိထိရောက်ရောက်ဆောင်ရွက်သွားမှာဖြစ်တယ်ဆိုတဲ့ message တစ်ခုကိုမနေ့ကသတင်းစာရှင်းလင်းပွဲမှာပေးလိုက်တာဖြစ်ပါတယ်အတူကျုံးအနေနဲ့ပြောရမယ်ဆိုရင်တော့ငြိမ်းချမ်းရေးခေါ်ထားတယ်သို့တော့မလာရင်လုံးတင်လုံးထိုက်တာတွေလောက်သွားမှာဖြစ်ပါတယ်ဒီနေရာမှာရက်တရာအလွန်မှာဘာတွေဖြစ်နိုင်တယ်လဲရက်တရာအတွင်းမှာလာရမှာလားဆိုတဲ့ conflict ဖြစ်เสียအငင်းပွားစရာမေးခွန်းတွေကိုလည်းဒီဒေါက်တာခိုင်ခိုင်စိုးကပြန်လဲဖြေကြားခဲ့တာဖြစ်ပါတယ်ရက်တရာအတွင်းဆိုတာကဒီနိုင်ငံတော်ရဲ့မူဝါဒချမှတ်ထားတဲ့ရက်တရာကိုအကောင့်ထဲပေါ်တဲ့မူဝါဒတွေဖြစ်တယ်ရက်တရာရဲ့အလွန်မှာလည်းငြိမ်းချမ်းရေးကိုတကားဖွင့်ထားတယ်သို့တော့ငြိမ်းချမ်းရေးကိုတကားဖွင့်ထားပေမဲ့တစ်ဖက်မှာလည်းအကြမ်းဖက်သမားတွေနဲ့ပတ်သက်ရင်ဥပမာ counter terrorism operation တွေလိုမျိုးအကြမ်းဖက်နှိမ်နင်းရေးစစ်စင်ရေးတွေကိုတော့ဆက်လက်ဆောင်ရွက်နေမှာဖြစ်တယ်တစ်ဖက်ကငြိမ်းချမ်းရေးဖွင့်ထားပေမဲ့တစ်ဖက်ကတော့တိုက်ပွဲတွေပေါ်ဆောင်နေမှာဖြစ်တယ်ဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်ဒါမှလည်းငြိမ်းချမ်းရေးလမ်းကြောင်းပေါ်ကိုရောက်ရှိလာမှာဖြစ်ပါတယ်ငင်းကြီးပေါ်ဆောင်မှာမယ်ဆိုပြီးတော့ NSPNC ကဒီတကားကြီးဖွင့်ထားပြီးတော့လာပါနဲ့ကျွန်တော်တို့တွေကဘလောက်ပဲခေါ်တစ်ဖက်မှာအပွဲတွေရက်တန့်ထားမယ်ဆိုရင်အကြမ်းဖက်သမားတွေကဒီပြည်တွင်းငင်းကြီးဆိုတဲ့အရာကိုပမာမခန့်လှုပ်လာမှာဖြစ်ပါတယ်ပမာမခန့်လှုပ်လာရင်ပြည်တွင်းငင်းကြီးကလည်းအလိုလိုပျက်စီးသွားမှာဖြစ်ပါတယ်ဒါကြောင့်ပြည်တွင်းငင်းကြီးရဖို့ဆိုရင်တစ်ချက်ညှိနှိုင်းမယ်နှစ်ချက်တိုက်ယူမယ်ဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်တီရီလင်္ကာနဲ့ပတ်သက်ရင်လည်းကျွန်တော်တို့ရှေ့မှာအိန္ဒိယနိုင်ငံရဲ့ပြည်တွင်းငင်းကြီးကလည်းတာရကတွေရှိခဲ့ပူပါတယ်နှစ်ပေါင်း40ကျော်လက်နက်ကန်ခဲ့တဲ့တမီကြားတွေနဲ့ပတ်သက်ရင်တိုက်ပွဲကြီးဖော်ဆောင်ပြီးမှအကြမ်းဖက်လက်နက်ကန်အဖွဲ့တွေကိုလုံးဝလက်နက်ဖြတ်သိမ်းရေးအထိတိုက်ထုတ်နိုင်ခဲ့တယ်။အခုအကြမ်းဖက်လက်နက်ကန်အဖွဲ့တွေမရှိတော့တဲ့အချိန်မှာတော့သီရိလင်္ကာနိုင်ငံရဲ့ငြိမ်းချမ်းရေးကဒီနေ့ဒီအချိန်ထိအကောင့်ထဲပေါ်နေစေဖြစ်ပြီးတော့သီရိလင်္ကာနိုင်ငံကတည်ငြိမ်အေးချမ်းတဲ့နိုင်ငံတစ်ခုကိုရောက်ရှိသွားပြီဖြစ်ပါတယ်။ဆိုတော့မြန်မာနိုင်ငံမှာလည်းငြိမ်းချမ်းရေးရဖို့အတွက်ဆိုရင်မိစားတစ်ဖက်ရီမုတ်တစ်ဖက်ပဲစိုးလိုအပ်ရင်လိုအပ်တယ်လို့လှုံ့ဆော်သွားကြရမှာဖြစ်ပါတယ်။ငြိမ်းချမ်းရေးကန့်လန့်ထားပေမဲ့တစ်ဖက်မှာလည်းတိုက်ပွဲတွေဖော်ဆောင်နေရမှာပါ။ဘာကြောင့်လဲဆိုတော့ဒီ NCA ကိုအကာအကွယ်ယူငြိမ်းချမ်းရေးဆိုတဲ့စကားလုံးတွေစကားရက်တွေမူဝါဒတွေကိုအကာအကွယ်ယူအသုံးချပြီးတော့တဖွဲ့ချင်းစီရဲ့အကျိုးစီးပွားသူတို့ရဲ့အကျိုးစီးပွားတွေကိုဆောင်ရွက်နေတဲ့အဖွဲ့တွေနဲ့ပတ်သက်ရင်ကကြည်စံတွေကပဲအဆုံးဖြတ်ပေးသွားမှာတိုက်ပွဲရလက်တွေကပဲအဆုံးဖြတ်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့်တစ်ဖက်မှာငြိမ်းချမ်းရေးဖော်ဆောင်မယ်တစ်ဖက်မှာတော့အကြမ်းဖက်သမားတွေလက်နက်ကင်ပြီးတော့တိုက်ပွဲဖော်ဆောင်နေတဲ့ဒေသတွေပြည်တော်စုကနေခွတ်ထွက်ဖို့စိတ်ကူးရင်နေကြတဲ့ကချင်လက်နက်ကင်တဲ့ပုံ KIA ရဲ့1ပေါင်နိုင်ငံတော်တို့ရခိုင်စစ်သွေးကြွ AA ရဲ့အဖရခိုင်နိုင်ငံတော်ထူထောင်မယ်ဆိုတဲ့စိတ်ကူးရင်မှုတို့ကော်တိုးလေးနိုင်ငံတော်ထူထောင်မယ်ဆိုတဲ့ကရင်စစ်သွေးကြွဒီကြားဖြတ်ဂိုင်းအဖွဲ့တို့သူတို့ရဲ့စိတ်ကူးရင်မှုတွေအားလုံးကိုတော့ရိုက်ချိုးသွားမှာဖြစ်ပါတယ်ဒါကြောင့်ရွှေလက်နဲ့ခေါ်လို့ရရင်ရွှေလက်နဲ့ခေါ်မယ်ရွှေလက်နဲ့မှခေါ်လို့မရတော့ဘူးလက်နဲ့ပဲခေါ်ရပါလိမ့်မယ်ဒီဘူးလက်နဲ့ခေါ်ရမယ်ဆိုတဲ့အခြေအနေမှာပြီးခဲ့တဲ့ရက်ကရခိုင်စစ်သွေးကြွ AA ဘက်ကဒီအကြောင်းအရာကိုတံပြန်တုံ့ပြန်ထားပါတယ်ဒီလိုတုံ့ပြန်ထားခြင်းကတပ်မတော်အတွက်အဓိကကတော့ရခိုင်စစ်သွေးကြွတွေနဲ့ပတ်သက်ရင်တိကျတဲ့စစ်ရေးအရာတုံ့ပြန်မှုကိုဆုံးဖြတ်သွားဖို့တုံ့ပြန်သွားဖို့အမိန့်ပေးသွားဖို့ခိုင်မာတဲ့အခြေအနေတစ်ခု
အခွင့်အရေးတစ်ခုပေးလိုက်တာဖြစ်တယ်လို့ပဲဆိုရမှာဖြစ်ပါတယ်ဒီအကြောင်းအရာကိုတော့ဒီနောက်ထပ်လာမယ့်ဆက်ဆက်အစီအစဉ်တွေမှာဆက်လက်ဖော်ပြပေးသွားမှာဖြစ်ပါတယ်ဆိုတော့ဆိုလိုရင်းကိုပြန်ဆက်ရရင်မနေ့ကသတင်းစာရှင်းလင်းပွဲမှာအကြောင်းအရာတွေစုံတဲ့ကဏ္ဍအစုံနဲ့ပြည်တွင်းငြိမ်းချမ်းရေးနဲ့ပတ်သက်ပြီးမေးမြန်းသွားတာတွေရှိတဲ့ထဲကမှနောက်ထပ်တစ်ချက်ကတော့ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းဖြစ်ပါတယ်ဒေါအောင်ဆန်းစုကြည်ကိုနိုင်ငံရေးဒီအထင်ကြီးပုဂ္ဂိုလ်တယောက်အနေနဲ့မြန်မာနိုင်ငံရေးမှာပါဝင်ခွင့်ပေးဖို့လိုအပ်သလားဆိုတဲ့အခြေအနေမျိုးမှာဒေါအောင်ဆန်းစုကြည်တယောက်တည်းနဲ့မြန်မာနိုင်ငံရဲ့ပြည်တွင်းရေးကတည်ငြိမ်အေးချမ်းလာမှာမဟုတ်တယ်လို့ဒေါအောင်ဆန်းစုကြည်တယောက်တည်းနဲ့လေပြည်တော်စုသမ္မတမြန်မာနိုင်ငံတော်ကိုအောင်မြင်အောင်ဆောင်ရွက်နိုင်မှာမဟုတ်ဘူးဆိုတဲ့အခြေအနေကိုမြင်တွေ့ရတယ်နောက်ထပ်တစ်ချက်ကဒေါအောင်ဆန်းစုကြည်ကိုတခြားသောကိုယ်စားလှယ်တွေတန်တမန်တွေနဲ့တွဲဆုံမှုပေးမလားဆိုတဲ့မေးခွန်းကိုမေးမြန်းခဲ့တာလည်းရှိပါတယ်ဒီလိုမေးမြန်းခဲ့တဲ့အကြောင်းအရာနဲ့ပတ်သက်ရင်တော့ဒေါအောင်ဆန်းစုကြည်ကနိုင်ငံရေးအကျဉ်းသားမဟုတ်ရာဇသက်ကြီးတွေရာဇဝတ်မှုကျင့်ထုံးတွေကြောင့်ဥပဒေကိုဖောက်ဖျက်ကျူးလွန်တာဖြစ်တဲ့အတွက်ပြည်ထံကြခံနေရတဲ့အကျဉ်းသားတစ်ယောက်ဖြစ်တယ်ဒီလိုပြည်ထံကြခံနေရတဲ့အကျဉ်းသားတစ်ယောက်ကိုအခွင့်ထူးခံအနေနဲ့နိုင်ငံတကာတန်တမန်တွေကိုယ်စားလှယ်တွေအနေနဲ့တွဲဆုံခွင့်ပေးလို့မရဘူးဆိုတဲ့အခြေအနေကရှိထားပြီးဖြစ်ပါတယ်ဆိုတော့ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ပြီးပြောရရင်တော့ပြည်ထံကြခံနေရတဲ့အကျဉ်းသားတစ်ယောက်ဖြစ်တဲ့အတွက်အခွင့်ထူးခံတစ်ခုကိုပေးစရာမရှိဘူးဖြစ်တယ်ဒါကြောင့်အာဆီယံမကလို့အာဆီယံရဲ့အဖေပဲလာကုလသမဂ္ဂမကလို့ကုလသမဂ္ဂရဲ့အဖေပဲလာမြန်မာနိုင်ငံထဲမှာဒီပြစ်မှုတွေကျူးလွန်နေလို့ကြာခံနေရတဲ့အကျဉ်းသားတစ်ယောက်ကိုမြည်သည့်ကိုယ်စားလှယ်နဲ့မှတွေ့ဆုံဝင်ပေးမှာမဟုတ်ဘူးဆိုတဲ့အဖြေတစ်ခုကိုပြက်ပြက်သားသားနဲ့ပေးလိုက်တာဖြစ်တယ်။ဒါကြောင့်မလို့အင်္ဂလန်တို့အမေရိကန်တို့ဩစတြေးလျတို့ကနေအာဘောင်အာရင်တန်နဲ့ဒေါအောင်ဆန်းစုကြည်ကိုမြောက်ပြဆန်တောင်းနေတဲ့ပြည်ပသက်ရဲ့တောင်းဆိုနေတယ်လို့ဒေါအောင်ဆန်းစုကြည်နဲ့တွေ့ခွင့်ပေးပါဆိုတဲ့တောင်းဆိုချက်ကတော့ကင်အဲရစ်အပါအဝင်မြည်သည့်အကြမ်းဖက်အဖွဲ့အစည်း NUGBB အုပ်စုရဲ့တောင်းဆိုမှုကိုမှနိုင်ငံတော်အစိုးရကခွင့်ပြုမှာမဟုတ်ဘူးဆိုတဲ့အဖြေကိုလည်းပြက်ပြက်သားသားဖော်ပြပေးလိုက်တာဖြစ်ပါတယ်။နောက်တစ်ချက်ကဒီဒေါအောင်ဆန်းစုကြည်ရဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကင်အဲရစ်နဲ့ NUGBB အုပ်စုတတိယနိုင်ငံတွေကိုရောက်နေတဲ့ရေမျောကန်းနဲ့ပြည်ပြည်တွေနိုင်ငံရေးသမားတွေရဲ့တောင်းဆိုမှုဒေါအောင်ဆန်းစုကြည်ကျမ်းမာရေးချုပ်ရင်းနေပါတယ်ဆိုပြီးတော့ပြည်တွင်းမှာရှိနေတဲ့နိုင်ငံရေးရွေးချယ်နှိမ်ပါကြတဲ့သူတွေစဉ်းစားဆင်ခြင်ဉာဏ်မဲ့ကြတဲ့နိုင်ငံရေးရွေးချယ်နှိမ်ပါကြတဲ့သူတွေရဲ့စိုးရိမ်ပူပန်မှုတွေနဲ့ပြည်သူလူထုကိုအုံကြောအောင်ဆောင်ရွက်နေကြတဲ့အဖွဲ့တွေရဲ့သတင်းမှာဖြန့်ဝေမှုကိုမနေ့ကတိတိကျကျဖြေကြားခဲ့တယ်။ဒေါအောင်ဆန်းစုကြည်ရဲ့ကျမ်းမာရေးအင်မတန်ကောင်းမွန်နေတယ်ဆိုတဲ့အခြေအနေထက်ပိုပြီးတော့ကောင်းမွန်နေတယ်။အမြဲတမ်းကျမ်းမာရေးဆောင်ရှောက်မှုတွေရှိနေတာဖြစ်တဲ့အတွက်ထောင်ထဲမှာဆိုပေမဲ့အကျဉ်းတန်ကြခံနေရတယ်ဆိုပေမဲ့တာမန်အကျဉ်းသားတွေထက်တောင်ပိုပြီးတော့အခွင့်ထူးခံထားရဲဆိုတဲ့သဘောမျိုးဖြေကြားခဲ့တာဖြစ်ပါတယ်။ဆိုတော့ဒီနေရာမှာနှစ်ချက်ရှိပါတယ်။တစ်အချက်ကဒေါအောင်ဆန်းစုကြည်ရဲ့သားအငယ်ကောင်ကင်အဲရစ်ဒေါအောင်ဆန်းစုကြည်ကိုအကြောင်းပြပြီးတော့နိုင်ငံရေးအမျက်ထုတ်တယ်ကမ်ပိန်းတွေပြုလုပ်တယ်သူ့ရဲ့အကျိုးစီးပွားတစ်သက်လုံးအခုချိန်ထိလက်ကြောတင်းအောင်မလုပ်ခဲ့တဲ့ကင်အဲရစ်အနေနဲ့ဒီနေ့ဒီအချိန်ထိဒေါအောင်ဆန်းစုကြည်ကိုအကြောင်းပြဒေါအောင်ဆန်းစုကြည်ရဲ့အမည်နာမကိုအသုံးပြုပြီးတော့အသက်ကြီးလာခဲ့တာဒီနေ့ဒီချိန်ထိဆိုအသက်48နှစ်ရှိသွားပြီဖြစ်ပါတယ်ဆိုတော့အခုလဲဒေါအောင်ဆန်းစုကြည်နဲ့တွေ့ခွင့်ရဖို့မေမေနဲ့တွေ့ကြပါတယ်ဆိုပြီးတော့သားမိနှစ်ယောက်ရဲ့ကြားကမိဘနဲ့သားသမီးရဲ့ကြားကမေတ္တာတရားကို highlight လုပ်ပြီးတော့ပြည်သူလူထုနဲ့နိုင်ငံတကာရဲ့ဂရုဏာသက်တာကိုခံဖို့မျက်ရည်ချိုးဖို့လှုံ့ဆော်နေပေမဲ့တကယ်တမ်းကတော့စေတနာမှန်တဲ့အတွက်ရောင်မြန်မဟတ်တဲ့သဘောမျိုးဖြစ်ပါတယ်။ဒါကြောင့်အခုအသက်48နှစ်မကလို့နောက်ထပ်ဒေါအောင်ဆန်းစုကြည်ပြန်လည်ပြီးတော့မလွတ်မြောက်ခင်အချိန်ထိကြိုက်တဲ့လောက်ပဲအော်ဟစ်ကြိုက်တဲ့လောက်ပဲတောင်းဆိုဒေါအောင်ဆန်းစုကြည်နဲ့တွေ့ခွင့်ရမှာမဟုတ်ဘူးဆိုတဲ့အဖြေကိုလည်းမနေ့ကပြပြသားသားဖြေကြားလိုက်တယ်။ဒါအပြင်အာဆီယံကိုယ်စားလှယ်တွေကပြည်ထံကြခံနေရတဲ့ဒေါအောင်ဆန်းစုကြည်နဲ့တွေ့ခွင့်တောင်းထားတဲ့အခြေအနေကိုလည်းဖြေကြားခဲ့တာဖြစ်တယ်။ဒီနေရာမှာဆက်ပြီးတော့တင်ဆက်ပေးလိုတာကမနေ့ကဒီနိုင်ငံတော်သမ္မတရုံးရဲ့သတင်းစာရှင်းလင်းပွဲမှာဒေါအောင်ဆန်းစုကြည်ကိုမြေတိကိုယ်စားလှယ်အဖွဲ့နဲ့မှတွေ့ဆုံခွင့်ရမှာမဟုတ်ဘူးဆိုတဲ့အခြေအနေမှာပဲဒီနေ့ဇွန်လတရက်နေ့မှာတော့ဒီအာဆီယံရဲ့ဥက္ကဋ္ဌလည်းဖြစ်နေတဲ့ဖိလစ်ပိုင်နိုင်ငံကနေနိုင်ငံခြားရေးဝန်ကြီးဌာနကနေပြီးတော့ဒေါအောင်ဆန်းစုကြည်ကိုလွှတ်ပေးဖို့နဲ့တွေ့ဆုံခွင့်ပေးဖို့ထပ်မံတောင်းဆိုခဲ့ပါတယ်ဖိလစ်ပိုင်နိုင်ငံကတော့ဒီအာဆီယံ charter ကိုထပ်မံပြီးတော့တည်တည်သားချိုးဖောက်နေတဲ့ဒုတိယမြောက်နိုင်ငံလို့ဆိုရမှာဖြစ်ပါတယ်အာဆီယံဥက္ကဋ္ဌကိုအလဲကျတာဝန်ယူထားပေမဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့ပြည်တွင်းရေးကိုဝင်ရောက်ဆက်ပတ်ခွင့်အခွင့်အာဏာမရှိထားဘူးဖြစ်ပါတယ်အာဆီယံဥက္ကဋ္ဌဆိုတိုင်းအာဆီယံအဖွဲ့ဝင်နိုင်ငံ17နိုင်ငံရဲ့နိုင်ငံရေးပြည်တွင်းရေးပြိပခအပါအဝင်ပြည်တွင်းမှာဖြစ်ပေါ်နေတဲ့ကိစ္စမှန်သမျှကိုလေဖန်းတန်းစီပြီးတော့ဝင်ရောက်ဆက်ပတ်ခွင့်ရမှာမဟုတ်ဘူးဖြစ်ပါတယ်ဒါကဘာကိုပြသလဲဆိုတော့အာဆီယံ charter ပျောက်နေတဲ့အာဆီယံအဖွဲ့အစည်းကြီးရဲ့ပြည်ညင်စာချုပ်အာဆီယံအဖွဲ့အစည်းကြီးရဲ့တန်ဖိုးကတဖြည်းဖြည်းချင်းရောကျလာပြီဖြစ်တယ်ဆိုတာကိုပြသနေတာဖြစ်တယ်အာဆီယံထဲမှာဆိုလို့ရှိရင်မြန်မာနိုင်ငံနဲ့ပတ်သက်ရင်သဘောထားတင်းမာတာတင်မောလက်စ်တွေပြီးရင်အခုအာဆီယံဥက္ကဋ္ဌဖြစ်တာဝန်ယူထားတဲ့အနောက်အုပ်စုနဲ့နီးနီးကပ်ကပ်ထိတွေ့ဆက်ဆံနေတဲ့ဖိလစ်ပိုင်ကသဘောထားတင်းမာတယ်မလေးရှားတို့အင်ဒိုနီးရှားတို့ကတော့နိုင်ငံရေးအရာမြန်မာနိုင်ငံကိုအကန်နေပြောပေမဲ့နောက်ွယ်မှာစီးပွားရေးအရာသူတို့ရဲ့အကျိုးစီးပွားတွေကိုလှုံ့ဆော်နေတယ်
စင်ကာပူနိုင်ငံဆိုရင်လည်းမြန်မာနိုင်ငံကိုနိုင်ငံရေးအရာပြင်းပြင်းထန်ထန်ကန့်ကွက်နေတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်။တက်ငါတဲ့နိုင်ငံဖြစ်ပေမဲ့မြန်မာနိုင်ငံမှာယင်းနှိမ့်နှံမှုအများဆုံးနိုင်ငံ9နိုင်ငံထဲမှာစင်ကာပူနိုင်ငံပါဝင်နေပါတယ်။ဆိုတော့အာဆီယံနဲ့ပတ်သက်ရင်တော့အာဆီယံရဲ့မူဝါဒနဲ့ပတ်သက်ရင်တော့နိုင်ငံတော်သမ္မတရဲ့ပြောရေးဆိုခွင့်ရဒေါက်တာခိုင်ခိုင်စိုးကလည်းတိတိကျကျနဲ့ပြန်လည်ဖြေကြားထားတာရှိပါတယ်။အာဆီယံနဲ့ပတ်သက်ရင်ပုံမှန်အတိုင်းပဲမြန်မာနိုင်ငံရဲ့တန်ဖိုးမြန်မာနိုင်ငံရဲ့ဂုဏ်သိက္ခာအတိုင်းပဲဂုဏ်သိက္ခာရှိစွာနဲ့ဆက်လက်လှုပ်ဆောင်သွားမယ်။ကိုမှန်ရင်ခေါင်းမရွေ့ဘူးဆိုတဲ့အခြေအနေမျိုးအတိုင်းပဲဆက်လက်ပြီးတော့လှုပ်ဆောင်တဲ့လှုပ်ဆောင်တိုက်သွားတဲ့ကိစ္စတွေကိုလှုပ်ဆောင်သွားမယ်။တန်တမာဆက်ဆံရေးတွေကိုပုံမကောင်းမွန်အောင်ဆောင်ရွက်သွားမယ်။အာဆီယံနိုင်ငံတွေထဲမှာဆိုလို့ရှိရင်လည်းမြန်မာနိုင်ငံကို appreciate လုပ်လေမြန်မာနိုင်ငံကို welcome လုပ်တဲ့နိုင်ငံက9နိုင်ငံထက်မနည်းရှိတယ်။ဆိုတော့ ASEAN နိုင်ငံထဲမှာ90%ကတဝက်ကမြန်မာနိုင်ငံကိုထောက်ခံတယ်မြန်မာနိုင်ငံရေးနဲ့ပတ်သက်ရင်ကြိုးစိုးတယ်ဆိုတဲ့အခင်းချင်းကိုမြင်တွေ့ရတယ်။ဒါကအနည်းဆက်ဆုံးအနေနဲ့ပြောမယ်ဆိုရင်ပြီးခဲ့တဲ့ဇွန်လထဲမှာမလေးကလာတယ်အင်ဒိုကလာတယ်ထိုင်းကလာတယ်လာအိုကလာတယ်နိုင်ငံခြားရေးဝန်ကြီးတွေလာခဲ့ကြတယ်အခုလာမယ့်ဇူလိုင်လ30ရက်နေ့မှာဆိုလို့ဖြစ်ပါအခုလာမယ့်ဇူလိုင်လ3ရက်နေ့မှာဆိုရင်လေဒီလာအိုနိုင်ငံရဲ့သမ္မတကြီးရဲ့ဖိတ်ကြားမှုနဲ့နိုင်ငံတော်သမ္မတဦးမင်းအောင်လှိုင်နဲ့ဇနီးတော်ကျူကျူလှတို့ကချစ်ကြည်ခီးသွားရောက်လက်ပတ်အောင်မှာဖြစ်တယ်ဆိုတော့အာဆီယံနဲ့ပတ်သက်မြန်မာနိုင်ငံကတော့ပုံမှန်တိုင်းပဲဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်ပြည်ပြည်အုပ်စုတွေနဲ့နှီးစပ်တဲ့အဖွဲ့တွေဖိလစ်ပိုင်လိုနိုင်ငံတွေနဲ့ပတ်သက်ရင်တော့ဂရုမစိုက်ဖဲနဲ့ကိုယ့်ရဲ့ပြည်တွင်းရေးကိုမြန်မာနည်းမြန်မာဟန်နဲ့ဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်ဆိုတဲ့အခြေအနေကိုတုံ့ပြန်သွားတာမြင်တွေ့ရပါတယ်။ဒါကတော့မနေ့ကသတင်းစာရှင်းလင်းပွဲနဲ့ပတ်သက်ပြီးတော့အနှစ်ချုပ်ကိုကျွန်တော်ပြန်လည်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီသတင်းစာရှင်းလင်းပွဲနဲ့ပတ်သက်ပြီးညီကုန်းချုပ်ရမယ်ဆိုရင်တော့ဆက်လက်ပြီးဒီနိုင်ငံတော်အစိုးရတည်ရဲ့လက်ထက်မှာသတင်းမီဒီယာကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်လည်းတရုတ်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်မှုတွေပြုလုပ်သွားမယ်။ပြည်တွင်းပြည်ပမိဖက်မီဒီယာတွေနဲ့ပတ်သက်ပြီးတော့လည်းမေးမြန်းမှုကိစ္စတွေမှာဒီ platform ကြီးနှစ်ခုနဲ့ပြုလုပ်ထားတာကိုမြင်တွေ့ရတယ်။တခုကတော့ဒီနိုင်ငံတော်သမ္မတရုံးရဲ့ပြောရေးဆိုခွင့်ရဆီယမ်မာကြီးဒေါက်တာခိုင်ခိုင်စိုးကိုဒါရိုက်မေးမြန်းလို့ရတာရှိတယ်လို့ပြည်ထောင်စုအစိုးရအဖွဲ့အဆင့်သတင်းထုတ်ပြန်ရေးအဖွဲ့ကိုမေးမြန်းလို့ရတယ်ဆိုတဲ့အခြေအနေမျိုးနဲ့ဖော်ပြထားတာကိုလည်းရှိတယ်။ဒါအပြင်ဒီနိုင်ငံရုံးကအတူဖွဲ့စည်းလိုက်တဲ့ဒီ PPIB လို့ခေါ်တဲ့သတင်းပြူရိုကိုလည်းမိတ်ဆက်ခဲ့တယ်။ဒါကဒီ website ရှိတယ် Telegram ရှိတယ် TikTok ရှိတယ်အစသဖြင့်ဒီ social media platform တွေနဲ့ပတ်သက်ပြီးတော့လည်းဒီ website link တွေနဲ့မိတ်ဆက်ပေးသွားတာကိုမြင်တွေ့ရတယ်။ဒါကတော့ဆက်လက်ပြီးတော့ဒီ media ကဏ္ဍမှာသတင်းတွေကိုအချိန်နဲ့တပြေးညီဖော်ပြပေးနိုင်မှုမီဒီယာကဏ္ဍဘက်ကစတုထမန်နိုင်ဘက်ကဒီတိုင်းပြည်ပြည်လုပ်ငန်းတွေတိုင်းပြည်ပြည်မေးခွန်းတွေပြည်သူလူထုအတွက်တီးဖို့လိုအပ်တယ်ဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့အချိန်နဲ့တပြေးညီဖြေကြားပေးနိုင်မှုအချက်လက်ပြည့်ပြည့်စုံစုံနဲ့ဖြေကြားပေးနိုင်မှုကိုဆောင်ရွက်နေတယ်ဆိုတဲ့အခင်းချင်းဖြစ်ပါတယ်။ဒါကအင်မတန်ကောင်းမွန်တဲ့အခြေအနေတစ်ခုဖြစ်တဲ့စတုထမန်နိုင်နဲ့ပတ်သက်ရတဲ့နိုင်ငံတော်အစိုးရနိုင်ငံတော်သမ္မတကြီးကအလေးနဲ့ထားဆောင်ရွက်နေတယ်ဆိုတဲ့အခြေအနေမျိုးကိုမြင်တွေ့ရပါတယ်။ဒါကတော့ဒီမနေ့ကသတင်းစာရှင်းလင်းပွဲနဲ့ပတ်သက်တဲ့သတင်းအနှစ်ချုပ်ဖြစ်ပါတယ်။ဒီထဲမှာဒီမြစ်ဆုံစီမံကိန်းနဲ့ပတ်သက်ပြီးတော့ဒီမိဖက်မီဒီယာတွေရဲ့မေးမြန်းမှုကိုလည်းဒီဒေါက်တာခိုင်ခိုင်စိုးကပြန်လည်ဖြေကြားသွားတာရှိပါတယ်။ဆိုတော့မြစ်ဆုံဆယ်စီမံကိန်းကြီးကအကုန်လုံးထုတ်လုပ်နိုင်မယ်ဆိုလို့ရှိရင်မကာဝက်မြန်မာနိုင်ငံရဲ့လိုအပ်ချက်အပြည့်အဝအတိုင်းပဲ9600နဲ့1000လောက်အထိကိုလောင်းငါထုတ်လုပ်နိုင်မှာဖြစ်တယ်။ဒါပေမဲ့တစ်ဖက်မှာကောင်းကျိုးတွေရှိသလိုတစ်ဖက်မှာလည်းဆိုးကျိုးတွေရှိတယ်။ဘယ်နေရာမှာတော့100%ပြည့်စုံကောင်းမွန်ခြင်းဆိုတာမရှိဘူးဖြစ်ပါတယ်။နေရာမှာပဲဖြစ်ဖြစ်ပြည့်စုံမှုမရှိတဲ့အခြေအနေမျိုးမှာကောင်းတာနဲ့ဆိုးတာနဲ့ကတော့အမြဲတမ်းတွန်တွဲနေတာဖြစ်ပါတယ်။ကောင်းကျိုးနဲ့ဆိုးကျိုးကိုရှင်းလိုက်လို့ကောင်းကျိုးက90%ရှိမယ်။ဆိုးကျိုးက10%ရှိမယ်ဆိုရင်တော့ဒါကျွန်တော်တို့ကအခြေအနေကိုစမ်းစစ်ပြီးတော့ပြည်သူလူထုအတွက်နိုင်ငံတော်အတွက်အကျိုးရှိမယ်ဆိုလို့ရှိရင်တော့လှုပ်ဆောင်သွားတဲ့ကိစ္စတွေဖြစ်ပါတယ်။ဒါကမြစ်ဆုံစီမံကိန်းတစ်ခုတည်းကိုမဟုတ်ပါဘူး။ကျန်တဲ့ကဏ္ဍကြီးတွေကျန်တဲ့စီမံကိန်းကြီးတွေမှာလည်းကောင်းကျိုးနဲ့ဆိုးကျိုးကတော့တွန်တွဲနေတာပဲဖြစ်ပါတယ်။ကျွန်တော်တို့နေမကောင်းလို့တောက်နေတဲ့ဆေးတွေမှာတောင်မှယောဂတစ်ခုပျောက်သွားပေမဲ့နောက်ဆက်တွဲမှာ side effect တွေရှိကြတဲ့သဘောမျိုးပါပဲ။နေရာတိုင်းမှာကတော့ရာနှုံးပြည့်စုံကောင်းမွန်မှုဆိုတာကကျွန်တော်တို့ရဲ့ဒီလက်ရှိကဘာကြီးမှာမရှိသေးဘူးဖြစ်ပါတယ်။တစ်ဖက်မှာကောင်းကျိုးရှိရင်တစ်ဖက်မှာဆိုးကျိုးရှိမယ်။တစ်ဖက်မှာပျောက်ကင်းသွားရင်တစ်ဖက်မှာတက်ရောက်မှုတစ်စုံတရာရှိနိုင်တယ်ဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်။ဒါကတော့မြစ်ဆုံဆယ်နဲ့ပတ်သက်ရင်လည်းဒီဒေါက်တာခိုင်ခိုင်စိုးရဲ့ဖြေကြားမှုအပြည့်အစုံကိုသတင်းစာရှင်းလင်းပွဲဒီဗီဒီယိုတွေမှာတွားရောက်ကြည့်ရှုနိုင်ပါတယ်။ဒါကတော့မနေ့ကသတင်းစာရှင်းလင်းပွဲနဲ့ပတ်သက်ပြီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့ရခိုင်စစ်သွေးကြွနဲ့ပတ်သက်တဲ့သတင်းလေးကိုတင်ဆက်ပေးသွားကြပါမယ်။ဒါကတော့ဒီရခိုင်လက်နက်ကိုင်သဘော AA ကပြီးခဲ့တဲ့ရက်ကပဲအကြမ်းဖက် RP မီဒီယာတခုနဲ့အင်တာဗျူးပြုလုပ်ပြီးတော့အကြမ်းဖက် RP မီဒီယာတွေရဲ့ဖော်ပြမှုတွေအတိုင်းပဲခိုင်ဒုက္ခရဲ့ပြောဆိုမှုဘုံကျဲနေတာဖြစ်တဲ့အတွက်ဘုံကျဲပြီးတော့ငြိမ်းချမ်းရေးခေါ်ဆောင်နေတာဖြစ်တဲ့အတွက်ရခိုင်လက်နက်ကိုင်သဘော AA ဘက်ကကြီးစံနေပဲတုံ့ပြန်သွားမယ်ဆိုတဲ့အချက်နိုင်ငံတော်စိုးရတွေကိုနိုင်ငံသားတွေအတွက်လည်းတော်တော်ဒေါသထွက်စရာဖြစ်စေပါတယ်။ဒါပေမဲ့ဒီအချက်ကပဲရခိုင်လက်နက်ကိုင်သဘော AA ကိုအမြင့်ဖြတ်တိုက်ခိုက်သွားဖို့အတွက်အကြောင်းပြချက်ခိုင်လုံရှိလာတယ်ဆိုတော့အခြေအနေမျိုးကိုရောက်ရှိလာတာဖြစ်ပါတယ်။ဒါကြောင့်မလို့လဲဒီနေ့ဇူလိုင်လ1ရက်နေ့မှာပဲဇူလိုင်လကိုကြိုဆိုသောအားဖြင့်ရခိုင်လက်နက်ကိုင်သဘော AA စုဖွဲ့နေတဲ့ဘူးတိတောင်မြို့နယ်တွေကရခိုင်တပ်မတော်ရဲ့ဒီစခခ15အခြေစိုက်ခဲ့ရာတရင်ဟောင်းတွေရှိခဲ့တဲ့နေရာကိုပုံကျဲတိုက်ခိုက်မှုပြုလုပ်ခဲ့ပါတယ်။ဒီပုံကျဲတိုက်ခိုက်မှုနဲ့ပတ်သက်ပြီးကျွန်တော်တို့အသေးစိတ်ဖြစ်စဉ်နဲ့အကြမ်းဖက်သမားတွေအထူးကတည်ဆုံမှုအရေးအတွက်ကိုတော့စုံစမ်းနေသေးဖြစ်ပါတယ်။
ဒီကြောင့်တိုက်ခိုက်မှုပြုလုပ်ခဲ့တာကတော့ဒီနေ့ဇွန်လတရက်နေ့မနက်10:40မိနစ်မနက်17:00နာရီဝန်းကျင်မှာပုံကျဲတိုက်ခိုက်မှုပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီတောင်ဆိုတာကတစ်ဖက်မှာဒီမောင်တော်ရှိမယ်တစ်ဖက်မှာရသေးတောင်တို့ပုံနာကျွန်းတို့နဲ့ချိတ်ဆက်ထားတဲ့မြို့တစ်မြို့ဖြစ်ပါတယ်။မောင်တော်နဲ့အနီးဆုံးမှာရှိပြီးတော့စကခ15နဲ့ပြီးခဲ့တဲ့2025ခုနှစ်ကအကြမ်းဖက်သမားတွေရဲ့တိုက်ခိုက်မှုကိုလာပေါင်းများစွာတောင်းခံသွားခဲ့ကြတဲ့နခခ9နဲ့ကြားမှာကြီးမားလာတဲ့တန်ရောစင်နဲ့ကြီးမားလာတဲ့အမတ်တရနဲ့ရင်နှင်းစရာဖြစ်ရဆိုကြည်လည်းရှိခဲ့ပါတယ်။စခခ15ကနေစုခွာလာကြတဲ့နေပြည်တော်တရင်တပ်ဖွဲ့တွေအားလုံးကနခခ9မှာလာရောက်ပေါင်းစည်းခဲ့ကြပြီးတော့အကြမ်းဖက်သမားတွေရခိုင်စစ်သွေးကြွ AA တွေရဲ့တိုက်ခိုက်မှုတွေကိုလာပေါင်းများစွာတောင်းခံသွားခဲ့ကြတယ်။နောက်ဆုံးမှာတော့ဒီစခခ15ရဲ့ငါမှုကိုယ်တိုင်ရခိုင်လက်နက်ကိုင်စပုံ AA တွေရဲ့ဖမ်းဆီးခြင်းကိုခံခဲ့ရတယ်။ဆိုတော့ဆိုလိုရင်းကိုပြန်ဆက်ရရင်အခုစကခ15တရင်တက်စကန်ဟောင်းနေရာမှာရခိုင်စစ်သွေးကြွနဲ့အပေါင်းပါတွေကစကန်ချနေထိုင်နေတာဖြစ်ပါတယ်။ဒါကြောင့်တပ်မတော်ကဒီနေ့ရခိုင်စစ်သွေးကြွတွေစုဖွဲ့နေတဲ့စကခ15နေရာကိုပုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။ဘူဒီတောင်ရဲ့အနောက်ဘက်ခြမ်းဘူဒီတောင်နဲ့မောင်တော်ရဲ့ကြားမှာစကခ15ရဲ့လက်အောက်ခံနေမီကန်တရင်တပ်ဖွဲ့တွေနေကြားဆောင်တက်စကန်တွေအများပြားရှိပါတယ်။တပ်နယ်ကြီးလို့တောင်ပြောလို့ရတဲ့အခြေအနေမျိုးဖြစ်ပါတယ်။တစ်ဖက်ကဘင်္ဂလားဒေ့ရှ်နဲ့နယ်စပ်မှာရှိတဲ့မောင်တော်မြို့ကိုအကာအကွယ်ပေးထားတာလည်းဖြစ်တယ်လို့ဘူဒီတောင်မြို့ကိုလည်းအကာအကွယ်ပေးထားတဲ့စကခ15ကြီးဖြစ်ပါတယ်။နယ်စပ်စီးမြစ်တစ်လျှောက်မှာရှိနေတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေအားလုံးကိုထောက်ပံ့ပေးနေတဲ့စီမံကုတ်ကဲနေတဲ့ဌာနချုပ်ကြီးတစ်ခုဖြစ်ရှိနေတဲ့နေရာဖြစ်ပါတယ်။ဒါပေမဲ့ရခိုင်စစ်သွေးကြွနဲ့အပေါင်းပါတွေကအဖရခိုင်နိုင်ငံတော်ထူထောင်မယ်ဆိုပြီးတော့2024ခုနှစ်ကနေစပြီးရခိုင်ပြည်နယ်မှာတိုက်ပွဲတွေဖော်ဆောင်ခဲ့တယ်။အဲ့ဒီနောက်2024ခုနှစ်2025ခုနှစ်တွေမှာရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်14မြို့နယ်ကိုနိုင်ငံတော်ကယာယီလက်လွတ်ထားခဲ့ရတယ်။တပ်မတော်ရဲ့ထိန်းချုပ်မှုအောက်ကနေလွတ်နေတဲ့အချိန်ရခိုင်စစ်သွေးကြွနဲ့အပေါင်းပါတွေကတပ်မတော်ရဲ့တက်စကန်တွေမှာဝင်ရောက်နေထိုင်နေပြီးတဲ့အကြမ်းဖက်တွေကိုထပ်မံမွေးထုတ်နေတဲ့ဆိုတဲ့အခြေအနေမျိုးကိုကျွန်တော်တို့ကကြောက်တော်ပုံနာကျော်မြောက်ဦးတန်ရစတဲ့နေရာတွေမှာမြဝထင်နေမြင်တွေ့ခဲ့ရပြီးဖြစ်ပါတယ်ဒီလိုအခြေအနေတွေကမှဒီနေ့ဇူလိုင်လ31ရက်နေ့မှာတော့ဒီဘူဒီတောင်စကခ15ဌာနချုပ်ရှိတဲ့နေရာကိုတပ်မတော်ကဘုံကျဲရှင်းလင်းခဲ့တယ်ဒီဘုံကျဲတိုက်ခိုက်မှုတွေအတွင်တပ်မတော်ရဲ့တုံ့ပြန်မှုကအကြမ်းဖက်သမားတွေအတွက်ကတော့ထိခိုက်ဒေဆုံးမှုအရေးအတွက်များနိုင်ပါတယ်ပြီးခဲ့တဲ့ဇွန်လ24ရက်နေ့ကလည်းမောင်တော်မြို့နယ်မှာရှိနေတဲ့မောင်တော်မြို့ရဲ့ဒီအရှိတ်ဘက်လောက်မှာရှိနေတဲ့ရခင်နာတာလာကြောင့်ရှိတဲ့နေရာရခိုင်စစ်သွေးကြွနဲ့အကြမ်းဖက်သမားတွေစကန်ချနေတယ်ဆိုတဲ့သတင်းကြားသိခဲ့ရတာကြောင့်တပ်မတော်ကဘုံကျဲတိုက်ခိုက်မှုပြုလုပ်ခဲ့တယ်ဒီဘုံကျဲတိုက်ခိုက်မှုတွေအကြမ်းဖက်သမားတွေနဲ့အပေါင်းပါတွေထိခိုက်ဒေဆုံးမှုရှိခဲ့တယ်ဇွန်လ19ရက်နေ့ကလည်းကြောက်တော်မှာရှိနေတဲ့အကြမ်းဖက်သမားတွေစုဖွဲ့နေရာတွေအကြမ်းဖက်သမားတွေရဲ့ထောက်ပို့နေရာတွေနဲ့ထောက်ပံ့တွေကုန်တယ်တွေရှိတဲ့နေရာတွေကိုဘုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့တာဖြစ်တဲ့အတွက်တပ်မတော်ကတော့ရခိုင်ပြည်နယ်ကရခိုင်အကြမ်းဖက်တွေနဲ့ပတ်သက်ရင်ရက်တရရဲ့အလွန်မှာလည်းပြင်းထန်တဲ့တုံ့ပြန်မှုတွေလုံတဲ့လုံထိုက်တာတွေကိုလှုပ်ဆောင်သွားမှာဖြစ်တယ်ဆိုတဲ့သတင်းစကားရဲ့နောက်ဆက်တွဲမှာပြင်းထန်တဲ့စစ်စင်ရေးအစီအမံတွေကိုတိုးမြင့်လှုပ်ဆောင်သွားမှာဖြစ်တယ်လို့ဒီလိုသဘောမျိုးတော့ကျွန်တော်တို့နားလည်ရပါတယ်ဒါကြောင့်ရခိုင်ပြည်နယ်မှာပြင်းထန်တဲ့လေကြောင်းတိုက်ခိုက်မှုတွေပြင်းထန်တဲ့စစ်ရေးဖော်ဆောင်မှုတွေကိုမြင်တွေ့လာကြရပွဲရှိတယ်တပ်မတော်ရဲ့တုံ့ပြန်မှုတွေတပ်မတော်ရဲ့တံပြန်တိုက်ခိုက်မှုတွေတပ်မတော်ရဲ့နေမြေရှင်းလင်းရေးဆောင်ရွက်မှုတွေကမိုးရင်းကာလာဆိုပေမဲ့ဆောင်ရွက်လို့ရတဲ့ကဏ္ဍတွေကနေအပိုင်းလိုက်ဆက်လက်တိုးမြင့်ပြီးဆောင်ရွက်သွားမှာဖြစ်ပြီးတော့ရခိုင်စစ်သွေးကြွနဲ့အပေါင်းပါတွေစုဖွဲ့နေရာတွေကိုဆက်လက်တိုက်ခိုက်သွားမှာဖြစ်တယ်ဆိုတဲ့အခြေအနေမျိုးကိုကျွန်တော်နားလည်ရပါတယ်ဒီလိုအခြေအနေမှာပဲရခိုင်စစ်သွေးကြွနဲ့အပေါင်းပါတွေကကြောက်တော်မြောက်ဦးဒီနေရာတွေမှာထွန်းမြတ်နိုင်ရဲ့အဖရခိုင်နိုင်ငံတော်ထူထောင်မယ်ဆိုတဲ့စစ်ကူးရင်မှုရဲ့ဌာနချုပ်ဖြစ်ရှိမဲ့နေရာမြောက်ဦးကိုထွန်းမြတ်နိုင်ကသူ့ရဲ့မြို့တော်အဖြစ်တည်ဆောက်ဖို့စစ်ကူးရင်နေတဲ့အချိန်မြေတွေသိမ်းတာတွေပြုလုပ်တဲ့ကြောက်တော်မှာဌာနချုပ်ကြီးပြုလုပ်ဖို့ပြင်ဆင်နေတဲ့အချိန်ဘုံကျဲတိုက်ခိုက်မှုတွေအတွင်းမှာလဲ Western Babylon Group လို့ခေါ်တဲ့ထွန်းမြတ်နိုင်ရဲ့ဦးလေးထွန်းမြတ်နိုင်ရဲ့အကိုထွန်းမြတ်နိုင်ရဲ့ညီနဲ့ထွန်းမြတ်နိုင်ရဲ့မိသားစုထွန်းမြတ်နိုင်ရဲ့ရောက်ခမတွေနဲ့ဖွဲ့စည်းထားတဲ့ရခိုင်လက်နက်ကိုင်တပုံ AA ရဲ့ share အနေနဲ့ရှိနေတဲ့ Babylon Group အဖွဲ့ကြီးကရခိုင်ပြည်နယ်မှာကြီးစိုးနေပါတယ်ထွန်းမြတ်နိုင်တဲ့အပေါင်းပါတွေကပဲဒီလမ်းကြောင်းတစ်လျှောက်ဒီဒေသတစ်လျှောက်မြို့နယ်14မြို့နယ်ကိုထိန်းချုပ်ပြီးတော့စီးပွားရေးလုပ်ငန်းတွေမှောင်ခိုတွေကိုပြုလုပ်နေတယ်ဘင်္ဂလားဒေ့ရှ်နိုင်ငံကလည်းတရားဝင်မှောင်ခိုတွေပြုလုပ်နေတာရှိတယ်လို့မြန်မာနိုင်ငံအလယ်ပိုင်းမကွေးတို့ပဲခူးတို့ AR အဆက်ကနေလည်းရခိုင်စစ်သွေးကြွတွေကိုအကြက်သားအသွင်နဲ့အသုံးပြုပြီးတော့ logistic လမ်းကြောင်းတွေကနေတစ်ဆင့်ကုန်သွယ်စီးဆင်းမှုတွေကိုပြုလုပ်နေတယ်ထွန်းမြတ်နိုင်ဦးဆောင်တဲ့ရခိုင်လက်နက်ကိုင်တပ်ဖွဲ့ AA ရဲ့နောက်ထပ်စီးပွားရေးလုပ်ငန်းကြီးတစ်ခုကတော့ Western Babylon လို့ခေါ်တဲ့အဖွဲ့ကြီးဖြစ်ပါတယ်ဒီအဖွဲ့အစည်းကြီးကိုလည်းကျွန်တော်တို့ဆက်လက်တိုက်ခိုက်သွားကြရမှာဖြစ်တယ်လို့ရခိုင်စစ်သွေးကြွတွေကိုလည်းဆက်လက်တိုက်ခိုက်သွားကြရမှာဖြစ်ပါတယ်ဒါပေမဲ့တပြန်တဲ့ထဲမှာပဲရခိုင်စစ်သွေးကြွ AA ကဘာတွေလှုပ်ဆောင်လာသလဲဆိုတော့ရခိုင်ပြည်နယ်မှာသူတို့ထိန်းချုပ်ထားတဲ့မြို့နယ်14မြို့နယ်ထဲမှာဗန်စနစ်ကိုဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်မယ်လို့လည်းပြင်ဆင်နေတယ်ဒီနေ့ဇူလိုင်လ1ရက်နေ့မှာလည်းရခိုင်အကြမ်းဖက်တွေရဲ့ဒီငပီတောင်းထီပေါ့ငပီတောင်းထီလို့ပြောလို့ရမယ်ရခိုင်လောဘောထီကိုဒီနေ့စပြီးတော့ဖွင့်တယ်ဇွန်လ30ရက်နေ့တလလုံးရောင်းထားခဲ့ပြီးတဲ့နောက်ဇူလိုင်လ1ရက်နေ့မှာပထမဆုံးအနေနဲ့ထီဖွင့်တယ်ရခိုင်လက်နက်ကိုင်တပ်ဖွဲ့ AA ရဲ့လက်အောက်ခံအကောက်ခွန်ဌာနကနေပြီးတော့ဒီထီကိုရောင်းချတာဖြစ်တယ်ပထမစု3500ဒုတိယစု3300တတိယစု3200နဲ့350စု20အပါအဝင်စုမဲပေါင်းများစွာကိုမလုံပေးပြီးတော့ရခိုင်တိုင်းရင်းသားတွေနဲ့ပြည်ပနိုင်ငံကိုရောက်ရှိနေတဲ့အကြမ်းဖက်သမားတွေစီကနေထောက်ပံ့ကြေးကိုခေါင်းစဉ်ပြောင်းပြီးတော့ရယူဖို့ကြိုးစားတယ်ရ
ရခိုင်လက်နက်ကိုင်တပုံ AA ရဲ့ငပီတောင်းထီကဘာနဲ့တူလဲဆိုတော့ NUGPP အုပ်စုရဲ့ຫນွေဦးထီနဲ့ခတ်စင်တူပါတယ်။ကြောက်ခဲကိုရေညစ်တာကမှရေဆက်လေးတစ်စက်နှစ်ဆက်ရေငွေလေးတစ်ပေါက်နှစ်ပေါက်လောက်ရာကောင်းရနိုင်ပေမဲ့ຫນွေဦးထီတို့ຫນွေဦးကွန်ဒိုတို့ຫນွေဦးဘာညာတာကနာမည်ပေးထားတဲ့အဖွဲ့တွေရဲ့ရောင်းနေတဲ့တုံကင်းတွေအားလုံးကတော့လုံးဝစုံစုံမြုံမဲ့အခြေအနေမျိုးဖြစ်ပါတယ်။ဒီလိုပုံစံမျိုးပါပဲ။ຫນွေဦးထီပေါက်လို့ဘယ်မှာသွားထုတ်ရမလဲမေးရင်ထုတ်ရမယ့်နေရာမရှိဘူး။ຫນွေဦးထီပေါက်လို့ပတ်စံသုံးလို့ရမလားမေးရင်ရတဲ့ပတ်စံကိုတော်လန်ရေးတွေပြန်လှူပါဆိုပြီးတော့ပတ်ခနဲ့အိတ်ကတဲ့ပြန်ပြီးကောက်ထည့်သွားတယ်။9နှစ်တာကာလအတွင်းຫນွေဦးထီပေါက်ပြီးတော့လူမွေးလူတောင်ပြောင်းသွားတဲ့သူရှိရင်ကျွန်တော်တို့ကိုဆက်သွယ်ပေးပါဦး။ဂုံမျိုးစုတစိကြီးနဲ့ချင်းမြပေးကျွန်တော်ဖြစ်ပါတယ်။အထုံးလေးတူစွာပဲရခိုင်လက်နက်ကိုင်တပုံ AA က NUGPP အုပ်စုကိုလည်းအားကြတယ်လို့ကိုကတပုံ MNDAA တို့ UWSA တို့ဒီအဖွဲ့တွေကိုလည်းအားကြပြီးတော့ဗန်လုံငန်းစနစ်ပြန်လဲပတ်နိုင်ရေးကိုဆောင်ရွက်လာတာဖြစ်ပါတယ်။ဗန်လုံငန်းစနစ်လို့ဆိုလိုက်ရင်တော့သွေးကြွနဲ့အပေါင်းပါတွေပြုတ်လုပ်နေတဲ့စနစ်ကြီးကိုအထင်ကြီးစရာရှိလားဆိုရင်တော့မရှိပါဘူး။လက်ရှိအချိန်ဒီလဲ9နှစ်တာကာလအတွင်းဒီနိုင်ငံတော်အစိုးရလက်ထက်မှာဆောင်ရွက်ထားတဲ့ KP တို့ဝေပေးတို့ကိုအသုံးပြုပြီးတော့ပဲရခိုင်အကြမ်းဖက်သမားတွေနဲ့အပေါင်းပါတွေကစီးပွားရေးလုပ်ငန်းတွေလှုပ်ဆောင်နေကြတယ်။အခုထုံးမြတ်နိုင်ရဲ့ဗန်လုံငန်းစနစ်စတင်မဲ့ဆိုတဲ့အခြေအနေမျိုးမှာကမ္ဘောဇလိုမျိုး AR ဘန်လိုမျိုးစသဖြင့်နာမည်ကြီးဘန်တွေလိုဘန်တွေအစီအီပေါ်လာမလားဆိုရင်တော့တတိရှိရင်လုံးကြည့်လိုက်ပါဆိုတဲ့အခြေအနေကိုပဲကျွန်တော်ကသတိပေးလိုပါတယ်။ရခိုင်လက်နက်ကိုင်တပုံ AA ရဲ့အလံထောင်ပြီးတော့ဖွင့်ထားတဲ့ဘန်တွေကိုတော့ကျွန်တော်ကစိတ်ကြိုက်ပုံကျဲမှာပါ။စမ်းလို့ရရင်နရွက်တရေစွတ်ဖို့တတိရှိတယ်ဆိုရင်စမ်းကြည့်ပါလို့ပဲကျွန်တော်ကဒီနေရာကနေထပ်ပြီးမိုက်ကြီးခွဲရမှာဖြစ်ပါတယ်။ဆိုတော့ဆိုလိုရင်းကိုပြန်ဆက်ရရင်ဗန်စနစ်ဖွံ့ဖြိုးတိုးတက်ဖို့အတွက်ဗန်စနစ်တွေလက်ပတ်တော့မယ်လို့ဆိုတယ်။ဒါကြောင့်ရခိုင်စစ်သွေးကြွတွေရဲ့လက်အောက်ခံဗန်လုပ်ငန်းမှာလုပ်ဖို့26ယောက်ကိုအလုပ်ခေါ်တာခေါ်ထားတယ်။မြို့နယ်တာဝန်ခံ3ယောက်လက်ထောက်မြို့နယ်တာဝန်ခံ3ယောက်နဲ့မြေပြင်မှာလှုပ်ရှားဖို့ခိုင်းဘက်တောင်ပြင်းမြောက်ပြီး promotion ဆင်းမဲ့ marketing သမား20ကိုခေါ်ထားတယ်လို့ဆိုပါတယ်။တရားဖို့3ကို developer တွေကိုခေါ်ပြီးတော့ KP လို့ Web လို့မျိုးဒီ mobile application တွေရေးပြီးတော့ Areka အစိုးရရဲ့ ban စနစ်ဆိုပြီးတော့ label တက် line ပေါ်တက်ပြီးကြွယ်ပြရင်ကြွယ်ပြပါလိမ့်မယ်။ ban အဆောက်အဦတွေစောက်ပြီးတော့ရခိုင်လက်နက်ကိုင်တဲ့ပုံ AA ရဲ့အလံတွေနဲ့အဖရခိုင်နိုင်ငံတော်အမျိုးသားဘန်ဆိုပြီးတော့အလံထောင်ပြီးတော့ဖွင့်ရင်တော့ဒီနေ့ဖွင့်ဒီနေ့ကြာချပြန်မှာဖြစ်ပါတယ်။ဒါကြောင့်ဒီအခြေအနေကိုရခိုင်စစ်သေးကြွတွေစမ်းကျင်စမ်းလို့ရတယ်ဆိုတဲ့အခြေအနေမျိုးရှိတယ်လို့အခုအာရခထီဆိုတဲ့ငပီတောင်းထီနဲ့ပတ်သက်ရင်လဲဒီထီထိုးလို့ရတဲ့ထဲက90ရာခိုင်နှုန်းကိုရခိုင်စစ်သေးကြွတွေကသူတို့ရဲ့စက်ကြီးအနေနဲ့ပြန်ယူမယ်။ခေါင်းစဉ်ကတော့အခွန်ဆိုတဲ့ခေါင်းစဉ်နဲ့ယူသွားမှဖြစ်ပြီးတော့ကျန်တဲ့90ရာခိုင်နှုန်းကိုတော့ထီပေါက်တဲ့သူတွေကိုပြန်ပြီးတော့ယော်မယ်လို့ဆိုပါတယ်။ဒါပေမဲ့ရခိုင်ပြည်နယ်မှာရောင်းတဲ့ရခိုင်စစ်သွေးကြွ AA ရောင်းတဲ့ငပီတောင်းထီကိုဘယ်သူထိုးမလဲရခိုင်ပြည်နယ်မှာရှိနေတဲ့စစ်ရှောင်ရခိုင်တိုင်းရင်းသားတွေကတနေ့လှုပ်လို့တနေ့စားရတဲ့အခြေအနေမျိုးကနေတပတ်နေလို့တနက်မစားရတဲ့အခြေအနေမျိုးထိရောက်လာတာပါဖျားလို့နာလို့တောင်မှပါရာစီတမောတပြားကို1500ပေးပြီးစားဖို့တောင်မှငွေတင်နေတဲ့အခြေအနေမျိုးကထိတဆောင်1000ထိုးပြီးတော့လူမွေးလူတောင်ပြောင်းဖို့ရင်းရတဲ့အခြေအနေမျိုးရှိမလားဆိုရင်ဖျားနေတဲ့အချိန်ပါရာစီတမောတပြား1500ကိုတောက်ပြီးတော့ပဲအသက်ဆက်မှာဖြစ်ပါတယ်ညှို့လင်းချက်မရှိတဲ့ထွန်းမြတ်နိုင်ရဲ့ငပီတောင်းတီပြီးတော့ရမယ်ဆိုရင်လည်းသွားထုတ်ရင်ပေါ်တာဆွဲခံရမယ်သွားထုတ်ရင်ငပီတောင်းထီကိုသွားထုတ်မယ်ဆိုရင်လည်းရခိုင်စစ်သွေးကြွတွေကပတ်ဆက်ပေးရင်ပေးလိုက်မယ်လမ်းမှာဖြတ်ဓမြတိုက်မဲ့အခြေအနေမျိုးတွေရှိနေတယ်ဆိုတော့ဒီလိုအခြေအနေမှာရခိုင်ပြည်နယ်မှာရှိနေတဲ့ဒုက္ခဒုက္ခတွေကိုခါးစည်းခံနေရတဲ့ရခိုင်တိုင်းရင်းသားတွေမျိုးခမီတိုင်းနဲ့အပါအဝင်တစ်ချိန်လုံးကအဖရခိုင်နိုင်ငံတော်တူထောင်ကြမယ်ဆိုပြီးတော့ထုံးမြတ်နိုင်ကိုထမင်းပူပူဟင်းပူပူချက်ကျွေးခဲ့ကြတဲ့သူတွေကိုလည်းအခုရခိုင်ပြည်နယ်ရဲ့တောကြိုတောင်ကြားတွေမှာရခိုင်ငပီတောင်းလေးကိုတောင်စားခွင့်မရတော့တဲ့အခြေအနေမျိုးဖြစ်ပါတယ်ပင်လယ်ရေကိုလှမ်းကြည့်ပြီးတော့ပါဇက်တွေမှာကန်ရီတောင်မျက်ချောက်စားပြီးစားပေါက်နေတဲ့ပါဇက်တွေနဲ့တနေ့တနေ့အသက်ရှင်ဖို့ထမင်းတလုံးစားဖို့တော့ခက်ခဲနေရတဲ့အခြေအနေမျိုးမှာအာရခထီလို့ခေါ်တဲ့အာရခလော်ဘောသို့မဟုတ်ငပီတောင်းထီကိုဘယ်သူကထိုးမလဲဆိုတဲ့အခြေအနေကိုစဉ်းစားကြည့်မယ်ဆိုရင်တော့ဒါကဖော်ရိုးတစ်ခုသာဖြစ်ပါတယ်အရာစကားနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒါက project ပြတာဖြစ်ပါတယ်ခေါင်းစဉ်တစ်ခုပြတာလုပ်ငန်းစဉ်တစ်ခုပြတာဖြစ်ပါတယ်အကြောင်းပြချက်ကတော့နိုင်ငံအသီးသီးမှာရောက်ရှိနေကြတဲ့အကြမ်းဖက်ရခိုင်ထောက်ပို့တွေအကြမ်းဖက်ရခိုင်စစ်သွေးကြွတွေနဲ့ရခိုင်အစွန်းရောက်တွေစီကနေ online ထီကိုထိုးပြီးတော့ထောက်ပံ့ကြေးရဖို့တကြိုးစားနေတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ထွန်းမြတ်နိုင်ဦးဆောင်တဲ့ရခိုင်စစ်သွေးကြွအဖွဲ့ရဲ့အဓိကလက်ငုပ်လက်ရင်ကငွေစီပွားရောင်းဝယ်တာဖြစ်ပါတယ်။နောက်တစ်ခုကတော့ထွန်းမြတ်နိုင်ရဲ့ရောက်ခမစံကျော်လှထွန်းမြတ်နိုင်ရဲ့ဦးလေးအောင်သာဝင်းထွန်းမြတ်နိုင်ရဲ့ညီတို့ထွန်းမြတ်နိုင်တို့အကိုနဲ့မိသားစုတစိုက်ကောင်းစားရတဲ့လှုပ်ဆောင်နေတဲ့ဘေဘီလုံအုပ်စုကြီးရဲ့ကုန်သွယ်မှုတွေအားလုံးကိုအသုံးပြုနိုင်မှုအတွက်အရင်နေ့အနေနဲ့ဆောင်ရွက်နေကြတာဖြစ်တယ်။ဆိုတော့ရခိုင်ပြည်နယ်ကဘယ်လောက်ထိလူမွေးလူတောင်ပြောင်းမလဲဗန်စနစ်တွေဘယ်လောက်ထိဖွံ့ဖြိုးတိုးတက်လာမလဲငပီတောင်းထီကိုရောဘယ်သူတွေထိုးကြမလဲဆိုရင်တော့ထောက်ပို့ငွေရရှိဖို့အတွက်ဆောင်ရွက်လာတာဖြစ်တယ်။တစ်ဖက်မှာလည်းမွေးစေဝါလမ်းကြောင်းတွေကဖျက်တောက်ခံနေရတယ်။ရေလမ်းမြေလမ်းကုန်းလမ်းကနေတည်ဆောင်သမျှလည်းဖမ်းဆီးခံနေရတယ်။နောက်ဆုံးမှာအကြံကုန်ဂလုံစားချက်ဘုံကြီးတို့တွေဝစ်ပြီးတော့ရခိုင်စစ်သွေးကြွ AA ကမွေးစေဝါတွေတည်ဆောင်နေတဲ့အချိန်မှာလည်းအခုအဖမ်းခံနေရတဲ့အချိန်ရ
ရခိုင်စစ်သွေးကြွတွေရဲ့ကုန်ကျစရိတ်ကလိုအပ်ချက်တွေဖြစ်လာတယ်ဘန်နာငွေမှာဘတ်ဂျက်မှာအနှုတ်တွေပြလာတယ်စစ်မြေပြင်အတီးတီးမှာရောက်ရှိနေတဲ့ရခိုင်စစ်သွေးကြွတွေကိုခွေးစာသားသားရှိတဲ့ထမင်းကျွေးဖို့တောင်မှအခက်အခဲတွေရှိလာတယ်ရခိုင်စစ်သွေးကြွ AA အတွက်စားနဲ့ရိတ်ခါဈေးတာမကခိုင်းဘက်အရှိုချင်းတို့ခိုင်းဘက်ရခိုင်ခိုင်းဘက်ချင်းလက်နက်ကန်အဖွဲ့တို့ AR ဗျူဟာကအညာသားတောသားတို့စစ်တို့ဒရာတို့အန်တို့ဒီမင်းမှုခရိုင်ထဲမှာရှိနေတဲ့အမဲသားအညာသားတောသားတွေပယုံလုံး PDF တွေကိုကျွေးဖို့မွေးဖို့ဈေးတွေကငွေကြေးလိုအပ်လာပါတယ်တစ်ချိန်လုံးကတော့ဒီမွေးရဆေးကရတဲ့မွေးရစီဝါရောင်းဝယ်ဖောက်ကားမှုနဲ့ကြွယ်ဝချမ်းသာနေတဲ့ရခိုင်စစ်သွေးကြွကလက်နက်ခရံစားနဲ့ရိတ်ခါအပါအဝင်ငွေကြေးထောက်ပံ့မှုတွေမှာထောက်ပံ့ပေးနိုင်တယ်အခုချိန်မှာတော့သူတို့ရခိုင်စစ်သွေးကြွ AA တွေကိုတပတ်နေလို့တနက်စားလို့ရတဲ့အခြေအနေမျိုးဖြစ်အောင်တော့မနေရုံးကန်နေရတာဖြစ်တဲ့အတွက်အရခတီလို့ခေါ်တဲ့ငပီတောင်းတီကိုအကြောင်းပြပြီးတော့ရမုံငွေရှာဖို့ဆောင်ရွက်လာတာဖြစ်တယ်နိုင်ငံရေးရေချိန်နေမှာကြတဲ့သူတွေရန်ကုန်မန္တလေးနေပြည်တော်ကနေနိုင်ငံတော်အစိုးရရဲ့ထိန်းချုပ်မှုအောက်ကိုရောက်ပြီးတစ္ဆာဖောက်နေကြတဲ့ရခိုင်စစ်သွေးကြွထောက်ဖို့တတိုက်လည်းရှိပါတယ်ဒါတွေကိုလည်းကျွန်တော်တို့စုံစမ်းပြီးတော့ဖော်ထုတ်အရေးယူသွားဖို့လိုသလိုရခိုင်လက်နက်ကိုင်တပ်ပုံ AA ကိုထောက်ပံ့ပေးနေကြတဲ့ရန်ကုန်မန္တလေးနေပြည်တော်မှာလာရောက်နေထိုင်နေကြတဲ့တရေပေါ်အိတ်တရေနာစာရခိုင်အစွန်းရောက်တွေကိုလည်းဖော်ထုတ်အရေးယူသွားဖို့လိုသလိုအရခတီကိုတစ်ဖက်တစ်လမ်းကနေထောက်ပံ့ပေးကြမဲ့သူတွေကိုလည်းကျွန်တော်တို့ကအရေးယူသွားကြဖို့လိုပါတယ်ဆိုတော့တရက်နေ့မှာစတင်တဲ့ငပီတောင်းတီနဲ့ပတ်သက်ရင်လည်းဒါတွေက project ပြတဲ့လုပ်ငန်းစဉ်တစ်ခုဖြစ်တယ်ခေါင်းစဉ်တစ်ခုပြပြီးနောက်ွယ်မှာသူတို့ရဲ့ဗန်ဒန်ငွေရရှိရေးထီတွေရောင်းချလို့ရတယ်ဆိုတဲ့ခေါင်းစဉ်နဲ့စည်ရင်ရှင်းတဲ့ပြုလုပ်ဖို့ဗန်ဒန်ငွေရှာဖွေရေးဆောင်ရွက်တယ်ဆိုတဲ့အခြေအနေမျိုးကလွဲရင်ဖွံ့ဖြိုးတိုးတက်လာနိုင်စရာမရှိဘူးဖြစ်ပါတယ်။ဒါကဒီရခိုင်ပြည်နယ်နဲ့ပတ်သက်တဲ့အခြေအနေတစ်ဖက်မှာတမတော်ကပြင်းထန်တဲ့စီးရေးတိုက်ခိုက်မှုတွေလှုံ့ဆော်သွားမှာဖြစ်တယ်လို့တစ်ဖက်ကရခိုင်စစ်သွေးကြွတွေကလည်းလေကြီးလေကျယ်နဲ့ငပီတောင်းစားလိုက်အာဝရှာဘူးလေးတောက်လိုက်နဲ့အဖရခိုင်နိုင်ငံတော်ထူထောင်လို့ရမယ်ဆိုတဲ့စိတ်ကူးရင်မှုကိုနိုင်ငံတော်အစိုးရကရိုက်ချိုးသွားမှာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့ကရခိုင်တိုင်းရင်းသားတွေကိုဝလုံးရှည်နဲ့တင်ရိုက်တာမျိုးတော့မဟုတ်ပါဘူး။ရခိုင်တိုင်းရင်းသားတွေမှာလည်းနိုင်ငံတော်နဲ့တမတော်အပေါ်ပြည်တော်စုစိတ်တဲ့အပြည့်ရှိတဲ့ရခိုင်တိုင်းရင်းသားတွေရှိကြပါတယ်။ကျွန်တော်တို့ပြောနေတဲ့ငပီတောင်းတွေရခိုင်အကြမ်းဖက်တွေဆိုတာကရခိုင်စစ်သွေးကြွတွေရဲ့ခိုင်းဘက်ရခိုင်စစ်သွေးကြွတွေကိုရောက်နေတဲ့ပြည်တော်စုကနေခွတ်ထွက်ဖို့ကြိုးစားနေကြတဲ့နိုင်ငံရေးရည်ချိန်နေပါကြတဲ့ရခိုင်တွေကိုသာပြောတာဖြစ်ပါတယ်။ဒါကြောင့်ရခိုင်ဆိုတဲ့အသုံးနှုန်းရဲ့နောက်ဆက်တွဲမှာပြည်တော်စုကိုချစ်ခင်ကြတဲ့ပြည်တော်စုစိတ်တဲ့အပြည့်ရှိကြတဲ့ကျွန်တော်တို့ရဲ့ညီကိုမောင်ရင်ရခိုင်တိုင်းရင်းသားတွေကိုတော့ဆိုလိုတာမဟုတ်ဘူးဖြစ်ပါတယ်။ဒီလိုအခြေအနေကိုလည်းကျွန်တော်တို့ရဲ့မိဘပြည်သူပြည်သက်ကြီးလည်းကောင်းကောင်းကြီးသိပါတယ်။ရခိုင်ပြည်နယ်တောင်ပိုင်းမှာရှိနေတဲ့ဒေသခံတိုင်းရင်းသားတွေတန်လွဲတို့တောင်ကုတ်တို့မှာရှိနေတဲ့ရခိုင်ပြည်နယ်တောင်ပိုင်းကဒေသခံတိုင်းရင်းသားတွေကျွန်တော်တို့ရဲ့ဒီရခိုင်တိုင်းရင်းသားတွေကိုယ်တိုင်လည်းရခိုင်လက်နက်ကိုင်တပ်ပုံ AA ကိုဆက်စုပ်ယွန်ရှာစရာအဖွဲ့အဖြစ်ငကိုတွေကလက်ခံထားပြီးဖြစ်ပါတယ်။ဒါပေမဲ့လက်နက်ကင်ပြီးတောင်းကျမ်းနေတဲ့အဖွဲ့ဖြစ်တဲ့အတွက်လက်နက်မဲ့ပြည်သူကမတုံ့ပြန်နိုင်တာကြောင့်အကြမ်းဖက်သမားတွေရဲ့လုတ်သမျှကိုခေါင်းငုံခံနေရတဲ့အခြေအနေမျိုးတွေကြီးဖြစ်လာတာဖြစ်ပါတယ်။လိုပဲဖြစ်ဖြစ်နိုင်ငံတော်သမ္မတကြီးကဆွေးနွေးပွဲတွေငင်းငယ်ရေးတွေကမ်းလှမ်းထားတဲ့ရက်တရားရဲ့အလွန်မှလည်းဆက်လက်ဆောင်ရွက်မှာဖြစ်ပေမဲ့ငင်းငယ်ရေးခေါ်နေတဲ့ကြားတွေကမလာရင်တော့လှုပ်တင်လှုပ်ထိုက်တာတွေလှုပ်ဆောင်သွားမှာဖြစ်တယ်ဆိုတဲ့အခြေအနေကြောင့်ရက်တရားရဲ့အလွန်မှလှုပ်တင်လှုပ်ထိုက်တာတွေဆိုတဲ့အရာတွေကဘာတွေဖြစ်မလဲဆိုတာကိုကျွန်တော်ဆက်ပြီးစောင့်ကြည့်သွားကြရမှာဖြစ်ပါတယ်။ဒီထဲမှာလှုပ်တင်လှုပ်ထိုက်တာဆိုတဲ့စကလုံးစကရက်ရဲ့အတိတ်ပဲကတော့စစ်ရေးအခြေအနေတွေကိုတိုးမြင့်လှုပ်ဆောင်မှာဖြစ်တယ်ဆိုတဲ့အခြေအနေမျိုးဖြစ်ပြီးတော့ဒီနေ့လေကြောင်းတိုက်ခိုက်မှုလိုမျိုးပြီးခဲ့တဲ့ဇွန်လ18ရက်နေ့ကြောက်တော်လေကြောင်းတိုက်ခိုက်မှုလိုမျိုးဇွန်လ24ရက်နေ့မောင်တော်ကအကြမ်းဖက်စကန်လေကြောင်းတိုက်ခိုက်မှုလိုမျိုးတိကျတဲ့ပြင်းထန်တဲ့အထူးကိတည်ဆုံးမှုများနိုင်တဲ့ရခိုင်စစ်သွေးကြွတွေကိုပြုတ်ပြုတ်ပြုံးနိုင်တဲ့အခြေအနေမျိုးထိလေကြောင်းတိုက်ခိုက်မှုတွေကိုနေရောညပါဆက်လက်တိုက်ခိုက်သွားမှာဖြစ်တယ်ဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်။ဒီလိုမျိုးပြင်းထန်တဲ့လေကြောင်းတိုက်ခိုက်မှုတွေလေရင်အုပ်လိုက်တွေနဲ့တိုက်ခိုက်မှုတွေအတွက်အခွင့်အရေးတစ်ခုအခြေအနေတစ်ခုပေးလိုက်တာကတော့ရခိုင်လက်နက်ကိုင်တပ်ပုံ AA ရဲ့တုံ့ပြန်ထားတဲ့ကြီးစံနဲ့တုံ့ပြန်မယ်ဆိုတဲ့စကားလုံးတစ်ရက်ဖြစ်ပါတယ်။ဒီလိုအခြေအနေမှာရခိုင်အကြမ်းဖက်တွေကိုပြက်ပြက်သားသားနဲ့တုံ့ပြန်သွားလို့ရပြီဆိုတဲ့အခြေအနေမျိုးနဲ့အတူမကြာခင်ကာလတွင်ရခိုင်ပြည်နယ်မှာပြင်းထန်တဲ့ဒီကြောင်းတိုက်ခိုက်မှုတွေပြင်းထန်တဲ့စစ်ရေးလှုပ်ရှားမှုတွေကိုကြုံတွေ့ကြရမှာဖြစ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်ပါနောက်ထပ်သတင်းတစ်ပုဒ်ကတော့မနေ့ကဇွန်လ30ရက်နေ့မှာပဲကလေးတမှုခမ်းမက်လမ်းပိုင်းမှာနေမြေရှင်းလင်းဆောင်ရွက်နေတဲ့တမတော်ရဲ့စစ်ကြောင်းကြီးတွေကခမ်းမက်မျိုးရဲ့အလွန်ကကနန်ကျေးရွာကိုအပြည့်အဝထိန်းချုပ်နိုင်ခဲ့ပြီဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လ9ရက်နေ့ကစပြီးတော့ကလေးကနေချီတက်လာတဲ့တမတော်စစ်ကြောင်းကြီးတွေကရွာစဉ်တစ်လျှောက်ကိုတိုက်ခိုက်သိမ်းပိုက်ပြီးတော့အကြမ်းဖက်သမားတွေရဲ့စခန်းတွေကိုရိုက်ချိုးအကြမ်းဖက်သမားတွေရဲ့စခန်းတွေကာကင်းတွေခန်းစစ်တွေဘန်ကာတွေအားလုံးကိုတိုက်ခိုက်သိမ်းပိုက်ပြီးတော့ဇွန်လ20ရက်နေ့မှာတော့ခမ်းမက်မျိုးကိုရောက်ရှိပြီးအပြည့်အဝထိန်းချုပ်ခဲ့တယ်။ခမ်းမက်မျိုးကိုရောက်ရှိပြီးတဲ့နောက်ခမ်းမက်မျိုးရဲ့ဘေးပတ်ဝန်းကျင်ကအကြမ်းဖက်သမားတွေခြေကုပ်ယူရနေရာတွေထောင်ထားခဲ့တဲ့မိုင်းတွေအားလုံးကိုတက်မဲ့ပြုတ်လောက်ရတာတွေရှိတယ်လို့အကြမ်းဖက်သမားတွေကိုဆက်လက်ရှင်းလင်းရတာလည်းရှိပါတယ်။အဲဒီနောက်ခမ်းမက်မျိုးရဲ့မြောက်ဘက်မှာရှိနေတဲ့ကနန်ကြီးရွာကိုဆက်လက်ပြီးတော့နေမရှင်းလေးတွေဆောင်ရွက်နေတာဖြစ်ပါတယ်။ကလေးတမှုခမ်းမက်လမ်းမကြီးရဲ့ပထမအဆုံးတိုက်ပွဲခေါ်တန်ကတော့ဇွန်လ4ရက်နေ့မနေ့တနင်္လာရီကဖြစ်ပြီးတော့စတင်တိုက်ခိုက်ခဲ့တာကလည်းကနန်ကြီးရွာကအကြမ်းဖက်သမားတွေ
တမုခရိုင် PDF တွေချင်းလက်နက်ကန်အဖွဲ့ရဲ့စခန်းကိုပုံကျရှင်းလင်းခဲ့တာဖြစ်ပါတယ်ဒီလိုပုံကျရှင်းလင်းပြီးတဲ့နောက်ကလေးတမှုခမ်းဘက်လမ်းပိုင်းကြီးထိုးစစ်ကိုစတင်ခဲ့တယ်ကလေးကခြေတက်လာတဲ့တမတော်စစ်ကြောင်းတွေရှိတယ်မော်လိုက်ကခြေတက်လာတဲ့တမတော်စစ်ကြောင်းတွေရှိတယ်လို့တမူးကခြေတက်လာတဲ့တမတော်စစ်ကြောင်းတွေလည်းရှိပါတယ်တမူးကခြေတက်လာတဲ့တမတော်စစ်ကြောင်းတွေကတော့ဒီရန်လေးမိုင်ကြီးရွာကနေဘေးပတ်ဝန်းကျင်တွေကိုဆက်လက်နေမရှင်းလေးဆောင်ရွက်နေစေဖြစ်ပါတယ်အခုခမ်းဘက်ကိုရောက်ရှိနေတဲ့စစ်ကြောင်းကြီးနှစ်ကြောင်းထက်မနည်းကတော့ကနန်ကိုမနေ့ကဇွန်လ30ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ပြီးတော့အကြမ်းဖက်သမားတွေစကန်ချထားတဲ့နေရာတွေဘန်ကားတွေမိဘပြည်သူတွေရဲ့နေအိမ်တွေထဲမှာအကာအကွယ်ယူပြီးတော့ပြုလုပ်ထားတဲ့ဒီစစ်ရေးလှုပ်ရှားမှုတွေစစ်ရေးဆိုင်ရာမှာအသုံးပြုတာတွေအားလုံးကိုတမတော်ကသိမ်းပိုက်ပြီးတော့ဖယ်ရှားနိုင်ခဲ့ပါတယ်ကနန်ကိုသိမ်းပိုက်နိုင်ခဲ့ပြီဖြစ်တဲ့အတွက်ကနန်ရဲ့အလွန်ပုတ်ကန်ပြီးတော့ဒီတူပန်ပြီးတော့ဝိတုတ်စားတဲ့ကြီးရွာတွေကိုဆက်လက်တိုက်ခိုက်သွားမှာဖြစ်ပါတယ်အခုကနန်ကြီးရွာကိုထိန်းချုပ်ပြီးတဲ့နောက်ကနန်ကနေစစ်ရှုံးပြီးဆုတ်ခွာသွားတဲ့အကြမ်းဖက်သမားတွေကဘုတ်ကန်တို့ဝိတုတ်တို့ဘက်ကိုဆုတ်ခွာသွားကြပါတယ်နောက်ဆုံးမှာဝိတုတ်ကြီးရွာကအကြမ်းဖက်သမားတွေရဲ့စုရဲ့နောက်ဆုံးတင်ញိုင်ကိုဖြစ်လာမယ်လို့ခန့်မှန်းရပါတယ်တမုန်းကနေရှင်းလင်းလိုက်တဲ့တမတော်စစ်ကြောင်းတွေကရန်လင်းဖိုင်ကနေတဆင့်မောင်းထုတ်လိုက်တာအခုအကြမ်းဖက်သမားတွေကဝိတုတ်မှာရောက်နေခမ်းဘက်ကနေစစ်ရှုံးသွားတဲ့အကြမ်းဖက်သမားတွေကလည်းကနန်ကိုလက်လွတ်ရပြီးတဲ့နောက်ဘုတ်ကန်မှာသွားရောက်ဆုဖွဲ့ပါလိမ့်မယ်ဘုတ်ကန်မှာခန်းစစ်တွေထပ်မံပြင်ဆင်ပြီးတော့နောက်မှကြန့်ရှိနေသေးတဲ့ရွာတွေဖြစ်တဲ့လျံတိုင်းအောင်တို့တီပန်တို့စားတဲ့ကြီးရွာတွေကိုတဆင့်စီဆုတ်ခွာကြပါလိမ့်မယ်နောက်ဆုံးမှာဝိတုတ်ကြီးရွာရွာတစ်ရွာဟောင်းအဲ့ဒီနောက်ဒီအောက်တောင်းအတွင်းထဲမှာရှိနေတဲ့မင်းသမီးရွာစားတဲ့ကြီးရွာတွေအထိကိုနောက်ဆုံးမှာဆုတ်ခွာပြီးတော့သူတို့ရဲ့တင်ញိုင်းမြေကမင်းသမီးကြီးရွာနဲ့ဒီတောင်တန်းဒေသတကြောမှာပဲဖြစ်လာပါလိမ့်မယ်ဆိုတော့တမူးကချီတက်လာတဲ့တမတော်စစ်ကြောင်းကြီးကရန်လင်းမိုင်ကြီးရွာနဲ့အကြမ်းဖက်စခန်းတွေကိုရှင်းလင်းပြီးတဲ့နောက်လုံးဝအထိုင်ချပြီးတော့နေမရှင်းနေရေးဒေတာရင်းတည်ငြိမ်အေဂျင့်ရေးနဲ့အကြမ်းဖက်သမားတွေရဲ့လှုပ်ရှားမှုတွေကိုမျက်ခြေမပြတ်ကင်းထောက်ရင်းစစ်စင်ရေးစီမံတွေကိုတာဝန်ထမ်းဆောင်နေစေဖြစ်ပါတယ်အခုခမ်းဘက်ကနေချီတက်လာတဲ့တမတော်စစ်ကြောင်းကြီးတွေကလည်းခမ်းဘက်နဲ့အလွန်ရှစ်မိုင်အကွာဝေးလောက်မှာရှိနေတဲ့ဝိတုတ်ဂျားထဲမှာရှိနေတဲ့ဘုတ်ကန်တို့တွီပန်တို့စားတဲ့ကြီးရွာတွေကိုဆက်လက်ရှင်းလင်းသွားမှာဖြစ်တဲ့အတွက်ဒီလမ်းပိုင်းကမကြာခင်ရက်သက်တစ်ပတ်အနည်းငယ်အတွင်းနိုင်ငံတော်အစိုးရရဲ့ထိန်းချုပ်မှုအောက်ကိုပြန်လည်ရောက်ရှိတော့မှာဖြစ်တယ်အဒီအပိုင်းတွေမှာလည်းမြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်အမတ်ကြီးနဲ့အဖွဲ့တွေကနေပြည်တော်ကိုလည်းလာတဲ့ဒီကလဒန်ဘတ်ဆောင်စီမံကိန်းမှာရှိနေတဲ့စစ်တွေစိတ်ကမ်းကိုလည်းတွားရောက်လည်ပတ်တယ်။နိုင်ငံတော်သမ္မတကြီးနဲ့လည်းတွေ့ဆုံတယ်။တရက်နေ့မှာဆိုရင်လည်းရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်နဲ့အိန္ဒိယနိုင်ငံတန်အမတ်ကြီးနဲ့ထပ်မံတွေ့ဆုံနေပါတယ်။အိန္ဒိယနိုင်ငံဘက်ကလည်းကလဒန်ဘတ်ဆောင်စီမံကိန်းပလဝကြောက်တော်ဒီလမ်းကြောင်းအပါအဝင်ဒီစစ်တွေရင်းနဲ့စီမံကိန်းအထိစစ်တွေစိတ်ကမ်းအထိလုံးဝဒီစီမံကိန်းကြီးတစ်ခုလုံးကိုပြန်လည်စတင်ဖို့အန်ဒီကင်းစွာပြီးအပြီးတတ်နိုင်မှုအတွက်ကိုအာဂျုမန်တဲ့ဆောင်ရွက်လာတယ်။အိန္ဒိယဘက်ကတော်တော်လေးကိုအားထည့်ဆောင်ရွက်နေတာကိုမြင်တွေ့ရပါတယ်။အကြမ်းဖက်သမားတွေရဲ့စီးရဲလှုပ်ရှားမှုတွေအကြမ်းဖက်သမားတွေရဲ့စခန်းချနေရာတွေကိုလည်းအိန္ဒိယနိုင်ငံဘက်ကသတင်းအချက်အလက်ဖလှယ်ပြီးတော့ပူးပေါင်းဆောင်ရွက်နေတာမြင်တွေ့ရတယ်။အိန္ဒိယအတွက်က ATX policy လို့ခေါ်တဲ့နိုင်ငံရေးမူဝါဒရှိထားတယ်။မြန်မာနိုင်ငံကို geographic အရာ geopolitics အရာအရေးပါတဲ့ဒီ land bridge တစ်ခုအနေနဲ့သဘောထားပြီးတော့မြန်မာနိုင်ငံတွေကနေပဲဖြတ်တန်းပြီးအရှေ့တောင်အာရှနိုင်ငံထိသွားဖို့နိုင်ငံရေးစီးပွားရေးကဏ္ဍပေါင်းစုံကိုတိုးတက်အောင်ဆောင်ရွက်ဖို့အိန္ဒိယဗဟိုအစိုးရကညွှန်မှန်းထားတယ်။ဒါကြောင့်မလို့လဲဒီအိန္ဒိယရဲ့အရှေ့ဘက်ပြည်နယ်6ခုနဲ့ဒီအိန္ဒိယဗဟိုအစိုးရနဲ့ချိတ်ဆက်နိုင်ရေးနောက်ပြီးတော့ဒီဝါလာဟာနေရုစိတ်ကမ်းနဲ့ချိတ်ဆက်နိုင်ရေးတွေပါဝင်ပါတယ်။စစ်တွေစိတ်ကမ်းနဲ့နောက်ပိုင်းမှာဒီနိုင်ငံတော်သမ္မတကြီးပြီးခဲ့တဲ့ရက်ကတွာလာခဲ့တဲ့နေရုစိတ်ကမ်းအထိကုန်သွယ်မှုတွေပြုလုပ်နိုင်တော့မှာဖြစ်ပါတယ်။ဆိုတော့ရခိုင်ပြည်နယ်မှာဆိုလို့ရှိရင်ကလဒန်ဘန်းဆောင်စီမံကိန်းနဲ့ဒီအိန္ဒိယအစိုးရနဲ့မြန်မာနိုင်ငံအစိုးရနဲ့ဆောင်ရွက်နေတာရှိတယ်။အခု land bridge ဖြစ်နေတာကတော့ကလေးတမှုခမ်းဘက်နဲ့မိုရီနဲ့ချိတ်ဆက်ရေးလမ်းကြောင်းဖြစ်ပါတယ်။ဒီအတွက်လည်းအိန္ဒိယနိုင်ငံဘက်ကကြိုတင်ပြင်ဆင်မှုတွေပြုလုပ်နေတယ်ဒီလမ်းပိုင်းကြီးပွင့်ရင်ဘာတွေကိုဆက်လက်ဆောင်ရွက်သွားရမလဲဆိုတဲ့ data အချက်အလက်တွေကိုနှစ်နိုင်ငံပူးပေါင်းဆောင်ရွက်နေပြီဖြစ်ပါတယ်။ဒီလမ်းပိုင်းထဲမှာရှိနေတဲ့တရားတွေအကြမ်းဖက်တွေဖောက်ခွဲဖျက်ဆီးသွားတဲ့တရားတွေရှိတယ်။ရည်ရွယ်ချက်ရှိနဲ့ချိုးဖျက်သွားတဲ့လမ်းတွေရှိတယ်။ရည်ရွယ်ချက်ရှိနဲ့ကတ်တောက်လုပ်သွားတဲ့ဒီနေရာတွေအများပြားရှိတယ်။ဒါတွေကိုအိန္ဒိယအစိုးရနဲ့မြန်မာနိုင်ငံတော်အစိုးရနဲ့ပူးပေါင်းပြီးတော့စီမံကိန်းအဆုံးသတ်နိုင်ရေးဒီလမ်းပိုင်းကြီးတည်ငြိမ်အေးချမ်းနိုင်ရေးဒီလမ်းတစ်လျှောက်မှာရှိတဲ့သဘာဝအတားအဆီးတွေကိုကျော်ဖြတ်နိုင်ရေးအတွက်ဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်။ဒီအတွက်အိန္ဒိယနိုင်ငံဘက်ကတာဖက်ကောင်းကောင်းနဲ့ဆောင်ရွက်နေတာကိုမြင်တွေ့ရတယ်။ဒီကနေ့ဇွန်လ1လလုံးအိန္ဒိယနိုင်ငံဘက်ကတန်မန်ကြီးနဲ့အဖွဲ့ကတွာလာခဲ့တဲ့နေရာတွေကိုပြန်ကြည့်ရင်ဘယ်လောက်ထိ NI အားတိုက်နဲ့အာဂျူမန်တဲ့ဆောင်ရွက်နေတယ်လဲဆိုတဲ့အချက်ကိုကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ကလေးတမှုခမ်းမဲ့လမ်းပိုင်းကြီးကမကြခင်ဆက်လက်တိုက်ခိုက်သိမ်းပိုက်နိုင်ပါလိမ့်မယ်။မနေ့ကတမတော်ကဘုံကျဲရှင်းလင်းခဲ့တဲ့ကနန်ကြီးရွာကအကြမ်းဖက်စခန်းမှာလည်းအကြမ်းဖက်သမားတွေအများအပြားထိခိုက်ဒေဆုံးခဲ့ပါတယ်။ဇွန်လ4ရက်နေ့ကဘုံကျဲခံရတဲ့အကြမ်းဖက်စခန်းကလည်းပြာပုံဘဝကိုရောက်သွားပြီးတော့မနေ့ကရှင်းလင်းခံရတဲ့အကြမ်းဖက်စခန်းကတော့ခမ်းဘက်ကနေစုတ်ခွာသွားတဲ့ကလေးနဲ့ရာဇဂျိုလမ်းတစ်လျှောက်ကနေစုတ်ခွာသွားတဲ့အကြမ်းဖက်သမားတွေရဲ့နောက်ဆုံးတင်းကျိုင်းမြေဖြစ်ပါတယ်။ယာယီစခန်းချရာဌာနချုပ်အဖြစ်ရှိနေတဲ့နေရာကိုဘုံကျဲရှင်းလင်းခဲ့တာဖြစ်တဲ့အတွက်တမုခရိုင် PDF တွေအများအပြားထိခိုက်ဒေဆုံးခဲ့ပါတယ်။အလောင်းလက်နဲ့ရရှိမှုအနည်းငယ်သာရှိပေမဲ့အလောင်းလည်းမရလက်နက်လည်းမရဘဲနဲ့အယိုးနဲ့အသားတခြားစီဖြစ်ပြီးတော့တမတော်ရဲ့ဘုံကျဲရှင်းလင်းမှုတွေအတွင်းပြာပုံဘဝတောင်ရောက်လို့ရောက်မှမသိတဲ့အကြမ်းဖက်သမားတွေလည်းအများပြားရှိတယ်ဆိုတဲ့သတင်းကြားသိရပါတယ်။
တမတော်ရဲ့တိကျတဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့ကနန်ကြီးရွာကအကြမ်းဖက်စခန်းကမြေပုံမှာပြစရာမရှိအောင်မှတ်တမ်းတပ်ပုံတော်ရိုက်စရာမရှိလောက်အောင်ပြောင်တလင်းခါသွားတယ်ဆိုတဲ့သတင်းတွေကိုကျွန်တော်ကြားသိရတာဖြစ်တဲ့အတွက်တမုခရိုင် PDF တွေကတော့ဘသူကဘယ်နေရာမှာဘလို့တည်သွားတယ်လဲဆိုတဲ့အခြေအနေနဲ့နောက်ဆုံးအယိုးပြလေးကိုတောင်မှငါးသာကျွေးလို့မရတဲ့အခြေအနေမျိုးဖြစ်သွားတယ်ဆိုတဲ့သတင်းတွေလည်းကြားသိရပါတယ်နိုင်ငံရေးလမ်းမကိုရောက်ပြီးတော့နိုင်ငံတော်ကိုတစ္ဆာဖောက်တဲ့အကြမ်းဖက်သမားတွေရဲ့နောက်ဆုံးသွားရလမ်းကတော့နောက်ဆုံးမှာတန်ဖိုးမဲ့စွာနဲ့တေချေပြီးတော့တန်ဖိုးမဲ့စွာနဲ့ညီကုန်းချုပ်ရမယ်ဆိုတဲ့လမ်းကိုပဲရောက်မှာဖြစ်ပါတယ်ဒါကြောင့်ကြန့်ရှိနေသေးတဲ့အကြမ်းဖက်သမားတွေစုတ်ခွာသွားတဲ့နေရာခန်းစစ်ပြင်ဆင်ထားတဲ့ဘုတ်ကန်တွိပန်ဝိတုဒီကြေးရွာတွေနဲ့အတွင်းပိုင်းမှာရှိနေတဲ့ဒီအောက်တောင်းတို့ရွှေတာတို့အရွာသားတို့မင်းသမီးတို့စားတဲ့ကြေးရွာတွေကတမူး PDF တွေတော့အချိန်မီလက်နက်ချဖို့လိုပါတယ်ရက်တရရဲ့အလွန်မှာတကားဖွင့်ထားတဲ့ဆိုပေမဲ့ငြိမ်းချမ်းရေးခီးစဉ်ကြီးငြိမ်းချမ်းရေး project ကြီးနဲ့အတူတစ်ဖက်မှာလည်းစစ်စင်ရေးအစီအမံတွေဆောင်ရွက်နေမှာဖြစ်တဲ့အတွက်ရွေးစရာနှစ်ခုရှိပါတယ်ငြိမ်းချမ်းရေးယူမလားအသေးခံမလားဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်ဒါကြောင့်နိုင်ငံတော်ဘက်ကသဘောထားကြီးမတော်နဲ့ရွေးစရာနှစ်ခုပေးထားတယ်ငြိမ်းချမ်းရေးကမ်းလှမ်းထားတယ်တကားဖွင့်ထားတယ်လက်ချင်းချိတ်ရင်ချိတ်ကမ်းလှမ်းထားတဲ့လက်ကိုပုတ်ချမယ်ဆိုရင်တော့အစာကျွေးတဲ့လက်ကိုပြန်ကိုက်တဲ့ခွေးတွေထက်ဆိုးဆိုးရွားရွားနဲ့ဒီကုန်းချုပ်ရမှာဖြစ်တယ်ဆိုတော့သတင်းကိုချိတ်ဆက်ပြီးတော့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ဒီဟင်းသာ9000ဆက်ခင်းနေတဲ့ NUG PP အုပ်စုနဲ့ပတ်သက်တဲ့သတင်းလေးဖြစ်ပါတယ်ဒါကတော့ပြီးခဲ့တဲ့ဇွန်လ29ရက်နေ့ညနေပိုင်းကမုံရွာခရိုင်ထဲမှာရှိနေတဲ့မုံရွာပလဖလို့ခေါ်တဲ့အာဂူဥဆောင်တဲ့အကြမ်းဖက်အဖွဲ့ကိုမုံရွာခရိုင်ထဲမှာရှိနေတဲ့ PDF တပ်ရင်း9ရင်းပေါင်းပြီးတော့ဝင်ရောက်စီးနင်းတိုက်ခိုက်ခဲ့ပါတယ်ဒါကြောင့်မုံရွာပလဖရဲ့အဖွဲ့ကောင်းဆောင်ဖြစ်တဲ့အာဂူခေါ်စုပ်ဖွားခေါ်စံကောက်တည်ဆုံးသွားတယ်ဆိုတဲ့သတင်းကြားသိရပါတယ်ပထမပိုင်းကြားသိတဲ့သတင်းတွေအရာတော့ဒီမုံရွာပလဖအဖွဲ့ကောင်းဆောင်အာဂူကနေရာမှာတင်တည်ဆုံးသွားတယ်လို့သိရပေမဲ့နောက်ပိုင်းရရှိတဲ့သတင်းအရာတော့အကြမ်းဖက်သမားတွေဝင်ရောက်စီးနင်းတိုက်ခိုက်တဲ့အချိန်အရှင်လက်ရဖမ်းဆီးခဲ့ပြီးတဲ့နောက်စစ်စင်မမြတ်မှုတွေပြုလုပ်ခဲ့တယ်။အဲ့ဒီနောက်မှာပဲ PDF တွေအချင်းချင်းဖမ်းဆီးပြီးတော့ရဆက်ဆက်နှိပ်စက်တပ်ဖြတ်ခံရတယ်လို့သိရပါတယ်။ဒါကြောင့်ဒီတပ်ဖြတ်ခံရတဲ့မုံရွာပလဖအာဂူရဲ့တပည့်တွေကပြောပြချက်တွေအရာတော့အာဂူတည်ဆုံးချိန်မှာသူ့ရဲ့ဝတရေရုပ်နှလုံးရှိနေတဲ့ဘဲဘက်ချမ်းနဲ့ဘဲဘက်ကဂျိုင်းအောက်မှာကြည်ဖောက်တဲ့တန်ရာနဲ့အတူရုပ်ပြက်ဆင်းပြက်တည်ဆုံးသွားတယ်ဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်။သဘောကတော့တိုက်ပွဲအတွင်းအာဂုတည်ဆုံးသွားတာမဟုတ်ဘဲနဲ့ဖမ်းဆီးပြီးမှအရှင်လက်စိမ့်ပြေးနေပြေနဲ့ရက်ဆက်တက်ဖြတ်ခံရတယ်ဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်။ကြည်စံတန်ရာဖောက်ထွင်းတန်ရာလို့ဆိုပေမဲ့ကျွန်တော်တို့ရရှိတဲ့မှတ်တမ်းတပ်ပုံအရာတော့ဒီစကေဘာဒိုးမဟုတ်ခြုံတက်တဲ့အရာတစ်ခုခုနဲ့နှလုံးကိုအရှင်လက်မိဖုတ်ပြီးတော့ထိုးစင်းတက်ခံရတဲ့ပုံစံမျိုးဖြစ်ပါတယ်ဆိုတော့ဘယ်လောက်ထိနာကျင်လိုက်မလဲဆိုတော့အခြေအနေနဲ့ကြည့်မယ်ဆိုရင်တော့အာဂုရဲ့တည်ဆုံးမှုကတနာစရာအခြေအနေဖြစ်ပါတယ်ဒါပေမဲ့မုံရွာပလဖအဖွဲ့ကောင်းဆောင်အာဂုကလက်နက်ကင်ခဲ့တဲ့အချိန်ပလဖအဖွဲ့တာဝန်ခံခဲ့တဲ့အချိန်လူတက်မှုတွေမရေးမှုတွေအနိုင်ထက်စီးနေပြုတ်မှုတွေအများအပြားကိုကျူးလွန်ခဲ့တဲ့စစ်ရာဇဝဲကောင်တယောက်ဖြစ်ပါတယ်နောက်ဆုံးမှာတော့ကိုပြုတ်တဲ့ခံကိုပဲခံရတယ်ဆိုတဲ့အခြေအနေမျိုးပဲရက်ဆက်ကြမ်းကြုတ်မှုတွေလူဖမ်းတက်ဖြတ်မှုတွေရဲ့နောက်မှာတော့အချင်းချင်းလုံးကြံတက်ဖြတ်ခံလိုက်ရပြီဖြစ်ပါတယ်ဒီနေရာမှာအန်ဩစရာလည်းကောင်းတယ်လို့စိတ်ဝင်စားဖို့ကောင်းတာကမုံရွာပလဖအဖွဲ့ကိုဘာကြောင့်မုံရွာခရိုင် PDF အဖွဲ့ပေါင်း9ဘွဲ့တပ်ရင်း9ရင်းကဝါဝင်ပိတ်ဆို့တိုက်ခိုက်ခဲ့ရတယ်လဲဆိုတဲ့အခြေအနေဖြစ်ပါတယ်အာဂုအဖွဲ့ကိုတိုက်ဖို့မုံရွာခရိုင်တပ်ရင်း9ရင်းဘာကြောင့်ပူးပေါင်းခဲ့ရတယ်လဲနောက်ွယ်မှာဘာတွေရှိနေတယ်လဲဘလို့အကျိုးစီးပွားတွေရှိနေတယ်လဲအာဂုအဖွဲ့ကိုဖြုတ်ထုတ်တဲ့အပြောက်ရှင်းဖို့လက်နက်ဖြတ်သိမ်းတဲ့အထိဆောင်ရွက်ဖို့အတွက်နောက်ွယ်မှာဘသူကခိုင်းစေခဲ့တယ်လဲဆိုတဲ့အချက်ကို NUG PP အုပ်စုကနေဖုံးလက်တို့ကိုယ်တိုင်လည်းနှုတ်ဆက်နေပါတယ်ဒါအပြင်တပ်ရင်း9ရင်းပေါက်ပြီးရှင်းလင်းခဲ့တယ်ဆိုတဲ့အထက်မှာဘယ်အဖွဲ့တွေပါဝင်ခဲ့တယ်ဆိုတာကိုဘယ်သူကမှဝန်ခံခဲ့ခြင်းမရှိပါဘူးဒါပေမဲ့အိုးမလုံးအောင်ပွင့်ဆိုသလိုပဲမုံရွာခရိုင်တပ်ရင်း24ကတော့မုံရွာပလဖခေါင်းဆောင်အာဂုနဲ့အဖွဲ့ကိုပြစ်ခတ်ရှင်းလင်းတာမုံရွာပလဖစကန်ရှင်းလင်းတဲ့အချိန်မှာတော့သူတို့အဖွဲ့မပါဝင်မှုဆိုပြီးတော့အရင်ဆုံးထွက်ပြီးတော့ရှင်းလာပါတယ်ဒါဆိုရင်မုံရွာခရိုင်ထဲမှာရှိနေတဲ့တပ်ရင်းပေါင်း30နီးပါးမှာ24မပါရင်ကျန်တဲ့အဖွဲ့9ဘွဲ့တပ်ရင်း9ရင်းကဘယ်အဖွဲ့တွေဖြစ်နိုင်တယ်လဲဘာကြောင့်ရှင်းလင်းတယ်လဲမုံရွာမှာလမ်းကြောင်းကိုပြန်ကြည့်ရင်မုံရွာရဲ့အနောက်ဘက်မှာစလင်းကြီးရင်းမှာပဲပလဲကြောရှိတယ်။မုံရွာရဲ့အရှေ့ဘက်မှာအရာကျော်ရှိမယ်။အောက်ဘက်ကိုလာမယ်ဆိုလို့ရှိရင်ချောင်းမြင်းမှုမြောင်စကိုင်းလမ်းကြောင်းရှိမယ်။ဒီလမ်းပိုင်းကဒီကလေးတမူးလမ်းပိုင်းကြီးပေါ်မှာလည်းအဓိကကြားတဲ့အခြေအနေမျိုးဖြစ်ပါတယ်။ဆိုတော့ NUG PP အုပ်စုအချင်းချင်းကဖြုတ်ထုတ်တဲ့လုံနေတာလားဒါမှမဟုတ်တမ်းတော်ကရှင်းလင်းမှုလိုတဲ့အဖွဲ့တွေကိုပဲ NUG PP အုပ်စုကကိုစားရှင်းလင်းပေးနေတာလားဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်။လက်ရှိချိန်မှာတော့ NUG PP အုပ်စုကဟင်းသာ9000ဇက်ကိုတော်တော်ကြီးပြည့်စုံတဲ့ရုပ်လုံးပေါ်အောင်ကပြနေကြတာဖြစ်ပါတယ်အချင်းချင်းဖြုတ်လိုက်ထုတ်လိုက်တတ်လိုက်နဲ့ပြီးခဲ့တဲ့ဇွန်လ26ရက်နေ့ကလည်းရင်းမဝင်ခရိုင်တွေကတရင်6ကတရင်ပလဲမောင်ခေါ်ပီတာကိုဘုံကြီးလူထွက်တင်ငန်းယုံပြီးတော့လူတက်နေတဲ့စွမ်းသူမောင်ကတက်ဖြတ်ခဲ့တယ်ဒါအပြင်ဒီရက်ပိုင်းတွေမှာဆိုလို့ရှိရင်လည်း96ဆိုဂျာကအဖွဲ့တွေတိုက်ခိုက်ခံရတယ် PLA ကအဖွဲ့တွေတိုက်ခိုက်ခံရတယ်သခိုင်း PDF တွေကပြောင်ကြီးစညင်းနေလို့အဖွဲ့တွေဖမ်းဆီးခံရတယ်
မှန်ထက်မှန်ပြီးတော့လေနာမည်မထွက်ဖဲနဲ့နာမည်မကြီးပဲနဲ့လက်စဖျောက်ခံလိုက်ရတဲ့ local PDF တွေလည်းရှိကြပါသေးတယ်မုံရွာထဲမှာပဲမုံရွာရဲ့အရှိတောင်လောက်မှာရှိနေတဲ့တောမတောင်မရွာက local PDF ခေါင်းဆောင်လင်းယုံကိုပလင်ကြီးရွာနီးမှာအချင်းချင်းနှုတ်ပိတ်တပ်ဖြတ်လိုက်တယ်ဒါတွေကတဒေမှန်မှန်နဲ့ NUG ပြည်အုပ်စုရဲ့အချင်းချင်းလောက်ကျန်တပ်ဖြတ်မှုတွေဖြစ်ပါတယ်တမတော်ကရှင်းလင်းစရာမလိုဘဲနဲ့အချင်းချင်းခွက်ဆောင်နေခုတ်နေမြေတွေလူအယိုးရင်းတွေကြိုက်ရင်းနဲ့ပဲဘသူကတခင်ဖြစ်လာတယ်လဲဆိုတဲ့အခြေအနေကိုကျွန်တော်ဆက်ပြီးစောင့်ကြည့်ရမှာပါဒီလိုအခြေအနေမှာ NUG ပြည်အုပ်စုကိုယ်တိုင် PDF တွေကိုအကွက်ရှိပြီးတော့နောက်ဆုံးမှာ PDF တွေကိုချနှင်းပြီးနိုင်ငံရေးအမျက်ထုတ်သွားမလားဆိုတဲ့အချက်ကိုလည်းကျွန်တော်တို့ကသတိထားဖို့လိုပါတယ်ဒီလိုအခြေအနေတွေကိုလည်းစကိုင်းတိုင်းထဲမှာရှိနေတဲ့အညာသားတောသားတွေဥအောင်စရာရဲ့မျက်နာကိုမှမထောက်မျက်နာကိုအိုးမဲတုတ်ယုံမကသေးနဲ့ပါကော့ပန်းနေတယ်လို့ဆိုရမယ်အဖွဲ့တွေအနေနဲ့သတိရှိဖို့လိုပါတယ်အညာဒေသမှာနေအညာຫນွေပူမှာအုံနောက်တွေကျုံနေကြတဲ့အညာသားတောသား PDF တွေအနေနဲ့ PDF uniform ဝတ်ပြီးတော့တနေ့မှာအောင်မြင်မယ်လို့ထင်နေရင်တော်လန်ရေးကြီးအောင်မြင်မယ်လို့ထင်နေတဲ့စိတ်ကူးတွေလက်လွတ်ဖို့လိုပြီးဖြစ်ပါတယ်ရက်တရာကလည်းအခုဆိုရင်ဇူလိုင်လအတွက်ဆိုရင်ရက်ပေါင်း30ပဲကြာမှာတော့တယ်ရက်30အတွင်းမှာမသေးခြင်းတော့အလင်းဝင်ခြင်းဝင်မဝင်ခြင်း NUG PDF အချင်းချင်းနှုတ်ပိတ်တက်ဖြတ်လက်နက်ဖြတ်သိမ်းရေးတွေပြုလုပ်တော့မှာဖြစ်တယ်ဆိုတဲ့အခြေအနေမှာအလင်းဝင်မလားအချင်းချင်းလောက်ကြံတက်ဖြတ်မလားဒါမှမဟုတ်ကိုအားစပြီးလုံမလားဆိုတဲ့အခြေအနေမျိုးနဲ့ခိုင်နိုင်ငံထဲမှာရှိနေတဲ့ NUG လောက်ခံဘုံကျုံ PDF အချင်းချင်းကစိတ်မလုံခြုံမှုဆိုတဲ့ဝေဒနာကိုခံစားနေကြရပြီဖြစ်ပါတယ်စိတ်ပိုင်းဆိုင်ရာမှာမလုံခြုံမှုတွေခံစားနေရတယ်သူ့ကိုတက်မလားကိုယ့်ကိုသူတက်မလားဆိုတဲ့အခြေအနေမျိုးနဲ့ဆက်လက်ပြီးတော့လည်း NUG PDF အချင်းချင်းလုံခြံတက်ဖြတ်နေတဲ့ဇက်လန်းတွေကိုကျွန်တော်ထပ်မံမြင်တွေ့ကြရဖို့ရှိပါတယ်အခုလက်ရှိမှာလည်းတက်ဖြတ်ခံရတဲ့တရင်6ပလဲမောင်ရဲ့တရင်6က PDF တွေနဲ့ဒါမဆိုင်စွမ်းသူမောင်ရဲ့တရင်28ရဲ့ PDF တွေအချင်းချင်းမြေပြင်မှာပြိပခါတွေဖြစ်နေပါတယ်တရင်6ရဲ့သတင်းပေးမှုကြောင့်စွမ်းသူမောင်ရဲ့တရင်28ဘုံကျဲခံရတဲ့အတွက်တရင်28က PDF တွေထိခိုက်ဒေဆုံးမှုတွေများပြီးတော့အလောင်းစီသူဘွဲတွေရနေကြပါတယ်ရမမေခင်တွေကအညာသားတောသားတွေတန်းစီပြီးတေဆုံးနေကြပြီးတော့ကြံရှိနေသေးတဲ့တရင်28က PDF တွေကလည်းတရင်6တဲ့ကအဖွဲ့တွေကိုဆက်လက်ရှင်းလင်းမှုတွေပြင်ဆင်နေတယ်ဆိုတဲ့သတင်းတွေကြားသိရပါတယ်။ဒါကြောင့်စကိုင်းတိုင်းကလူသက်ပွဲကြီးကိုတော့ကျွန်တော်တို့ကပွဲကြည့်ပေးတဲ့အနေနဲ့ပဲဆက်ပြီးစောင့်ကြည့်နေမှာဖြစ်တယ်။သို့တော့ငင်းကြရေးကန့်လန့်ထားတဲ့အခြေအနေမျိုးမှာအလင်းဝင်မဲ့လက်နက်ချမယ်ဆိုရင်တော့ကျွန်တော်တို့တွေနဲ့ချိတ်ဆက်လို့ရပါတယ်။သက်ဆိုင်ရာတရင်တပ်ဖွဲ့တွေနဲ့ဒါလိုက်ချိတ်ဆက်လို့ရတယ်လို့သတင်းမီဒီယာတွေကနေတစင်ချိတ်ဆက်ပြီးတော့ဘူးလေကန့်လန့်ပါတယ်။ရက်တရာကပြည့်ဖို့ရက်ပေါင်း30ပဲလိုပါတော့တယ်။ရက်ပေါင်း30ရဲ့အလွန်မှာဘယ်လိုမျိုးပြင်းထန်တဲ့စစ်ရေးတိုက်ခိုက်မှုတွေဘယ်လိုမျိုးပြင်းထန်တဲ့စစ်ရေးဖော်ဆောင်မှုတွေနဲ့ကြုံတွေ့ရမလဲနဲ့ဘယ်ကကြလာလို့ကြလာမှမသိတဲ့ဘုံနဲ့ဘယ်လိုသေလို့သေသွားမှမသိတဲ့အခြေအနေမျိုးမိကဲတို့လှုပ်လိုက်သည်မသိနောက်ဆုံးမှာအတုပါအခမ်းအနားနဲ့ကြုံတွေ့ရတဲ့အခြေအနေမျိုးကစကိုင်းတိုင်းထဲမှာတိတိတသာမြင်တွေ့လာကြရမှာဖြစ်ပါတယ်အဓိကကတော့ရင်းမပင်စလင်းကြီးပလဲတကြောက PDF တွေမုံရွာချောင်းမြင်းမှုက PDF တွေဒီအပိုင်းနှစ်ပိုင်းရှိတယ်လို့ရွှေဘိုဝက်လက်အရာတော်က PDF တစ်ဖွဲ့စေးကြောက်ဆိုင်နေတဲ့ PDF အဖွဲ့တွေကရွှေဘိုအရာတော်ဝက်လက်က PDF တွေ၃ဘွဲ့ရှိတယ်အထက်ပိုင်းမှာရှိနေတဲ့ရေဦးခင်ဦးဒဇယ်ကတောသားတွေမဲသာဒေတာမှာစီးရေးလှုပ်ရှားနေတဲ့ရွှေခိုးတူးနဲ့ရွှေတခိုး PDF တွေရဲ့အခင်းချင်းကိုလည်းတမတော်ကဆက်လက်ရှင်းလင်းနေမှာဖြစ်ပါတယ်အခုမဲသာဘက်ကိုလည်းတမတော်ကစစ်ကြောင်းထိုးရှင်းလင်းမှုတွေပြင်ဆင်နေပါပြီဒါကြောင့်ဝင်းတို့ကောလင်းအပါအဝင်ပင်လယ်ဘူးမော်လိုက်ဖောင်းပြင်ဒေတာက PDF တွေလည်းနောက်ပိုင်းမှာဖောင်းပြင်ကနေဖင်ပြောင်းရမယ့်အခြေအနေတွေရောက်လာပါလိမ့်မယ်တမတော်ကဆက်လက်ရှင်းလင်းပါလိမ့်မယ်ရက်တရာရဲ့အလွန်မှာ3နဲ့4ပြောင်းသွားတဲ့အခြေအနေမျိုးကြောချင်းကတ်ဆိုပေမဲ့တိတာတဲ့ပြောင်းလဲမှုတွေကိုထင်ထင်ရှားရှားမြင်တွေ့လာကြရမှာဖြစ်တဲ့အတွက် PDF တွေအချင်းချင်းအသက်ဖြတ်မခံခြင်းအလင်းဝင်မှာတမတော်ရဲ့ဘုံကျဲရှင်းလင်းမှုတွေနဲ့ပတ်သက်ပြီးမသိခြင်းအလင်းဝင်မှာဆိုတဲ့အခြေအနေမျိုးကိုရောက်ရှိလာတာဖြစ်ပါတယ်ဒါကတော့ကိုယ်ပိုင်ဆုံးဖြတ်ချက်ကိုယ့်ရဲ့စဉ်းစားဆင်ခြင်နိုင်စွမ်းနဲ့မိဘတွေပေးထားတဲ့အုံနောက်ကဘလောက်အလုံးလုံးနိုင်တယ်လဲဆိုတဲ့အခြေအနေပေါ်မှာမူတည်ပြီးတော့အနာဂတ်တွေလမ်းပြောင်းမလားအသေးခံမလားအသုံးချခံဖြစ်မလားဆိုတာကိုရွေးချယ်ကြရတော့မှာဖြစ်ပါတယ်လောလောဆယ်မှာတော့တမတော်ရဲ့ဘုံကျဲရှင်းလင်းမှုတွေကြောင့်အင်အားပြုံးနေကြတဲ့ PDF တွေလည်းရှိတယ်လို့အချင်းချင်းလောက်ကျန်တက်ဖြတ်မှုတွေနဲ့ဥရလူစနစ်နဲ့အိမ်အယောင်ငွေချီစနစ်နဲ့တက်ဖြတ်ခံနေကြရတဲ့ PDF တွေလည်းအများကြီးရှိလာတယ်ဆိုတဲ့သတင်းကိုချိတ်ဆက်ပြီးတော့တင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီနေရာမှာဆက်ဆက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းတွေတစ်ပုဒ်ရှိပါတယ်ဒါကတော့ PDF တွေပဲအချင်းချင်းတက်ဖြတ်နေသလားဆိုတော့မဟုတ်ပါ PDF တွေကအပြစ်မဲ့ပြည်သူတွေကိုလည်းအကြောင်းပြချက်မဲ့တက်ဖြတ်နေပါတယ်အပြီးခဲ့တဲ့ဒီ9လပိုင်းမေလာထဲမှာဆိုလို့ရှိရင်လည်းနတ်မောင်မြို့နယ်လက်ခုပ်ပင်ကျေးရွာမှာရှိနေတဲ့အပြစ်မဲ့အရက်သားအမျိုးသမီးတဦးဒေါ်စင်မာထွန်းကိုနတ်မောင် PDF တွေကလာရောက်ခေါ်ဆောင်ပြီးတော့ရွာထိပ်မှာပဲတနက်နှစ်ချက်နဲ့ရရဆက်ဆက်ပြစ်တက်သွားတယ်လို့သိရပါတယ်စစ်စီမင်းများစရာရှိလို့ဆိုပြီးတော့အိမ်တန်ရာရောက်လာရောက်ခေါ်ဆောင်ပြီးတော့အိမ်ရောက်ငွေချေစနစ်မဟုတ်ဘဲနဲ့အိမ်အရောက်လာခေါ်ပြီးတော့ဒေါ်စင်မာထွန်းကိုအကြောင်းပြချက်မဲ့စွာတပ်ဖြတ်သွားပါတယ်တကယ်တော့လက်ခုပ်ပင်ကျေးရွာမှာရှိနေတဲ့တပ်ဖြတ်ခံရတဲ့နစ်နာသူဒေါ်စင်မာထွန်းကကျေးရွာမှာဆိုလို့ရှိရင်လည်းဒီရွာမြေဖုံးလို့ပြောလို့ရတယ်စီးပွားရေးအရာပြည်လည်တဲ့သူတယောက်ဖြစ်တဲ့အတွက်အကြမ်းဖက် PDF တွေကလစဉ်စက်ကြီးကောက်တယ်ဆိုတဲ့
သတင်းတချို့ကိုလည်းကျွန်တော်ကြားသိရပါတယ်ဒါအတိမပြုတ်နိုင်တဲ့သတင်းဖြစ်ပါတယ်တည်ဆုံးသူမျက်နာသူဒီမတ်စမာထွန်းဒေါ်စမာထွန်းအတွက်လည်းကျွန်တော်တို့ဒီစင်ကောင်းဖြစ်ရပါတယ်အကြမ်းဖက်သမားတွေရဲ့သဘောထားဆန္ဒကိုမလိုက်ရောဘဲနဲ့နောက်ဆုံးမှာတိတ်ခါတရားနဲ့အသက်ကိုနိုင်ငံတော်အတွက်ပေးလူသွားတဲ့သဘောမျိုးပဲကျွန်တော်တို့ကသတ်မှတ်ပါတယ်။ဘာကြောင့်လဲဆိုတော့ PDF တွေတောင်းသမျှပတ်စံပေးနေရင်တော့ဒေါ်စင်မာထွန်းတက်ဖြတ်ခံရမှာမဟုတ်ပါဘူး။ PDF တွေတောင်းသမျှကိုမပေးတဲ့အတွက်နောက်ဆုံးမှာဒလန်ခေါင်းစဉ်တက်ပြီးတော့ဒီမကွေးတိုင်းထဲမှာရှိနေတဲ့နတ်မောင်မြို့နယ်တွေကလက်ခုပ်ပင်ကြေးရွာသူဒေါ်စင်မာထွန်း PDF တွေရဲ့ရရဆက်ဆက်တက်ဖြတ်ခြင်းခံခဲ့ရတယ်။ဒါပေမဲ့လားဆိုတော့မဟုတ်သေးပါဘူး။မလိုင်မြို့နယ်ထဲမှာရှိနေတဲ့ဒီလက်ဝိတ်လက်ဆွေပေါ့လက်ဆွေကြေးရွာကအထက်ကကျောင်းရဲ့ဒီတန်ရှိအကူဖြစ်တဲ့ဒီခင်တန်းကျွဲအသက်23နှစ်အရွယ်သားရှိသေးရောက်သူမလေးမခင်တန်းကျွဲကို PDF တွေကဆိုင်ငယ်3စီးအကြမ်းဖက်သမား6ယောက်တနက်တကားကားနဲ့ဂျိုးကြွကြွနဲ့စောင့်ကြွနဲ့ဝင်လာပြီးတော့အိမ်နံရရောက်လာရောက်ဖမ်းဆီးသွားတယ်။အဲ့ဒီနောက်မလိုင်နဲ့ပင်စီလမ်းကြောင်းရဲ့တစ်ဖက်အကြမ်းဖက်သမားတွေရှိနေတဲ့ညောင်ငံကြေးရွာဘက်ကိုခေါ်လာပြီးတော့ညောင်ငံကြေးရွာအနီးကဖျားကုန်းမှာရရက်ဆက်ဆက်ခုတ်ထစ်ပြီးတော့တပ်ဖြတ်လိုက်တယ်လို့ဆိုပါတယ်။တပ်ဖြတ်ခံရတဲ့သူကိုပြန်ကြည့်ရင်ဒလန်ပြစ်နိုင်သလားဆိုတော့သူ့အတူတော်မှနေ့စဉ်အသက်ရှင်ရေးအတွက်စာတင်ကြောင်းအထက်ကကျောင်းရဲ့တန်ရှင်ရေးအကူအနေနဲ့ရှိနေတဲ့သူဖြစ်ပါတယ်။တန်ရှင်ရေးဝန်ထမ်းတော့မဟုတ်ပါဘူး။တန်ရှင်ရေးဝန်ထမ်းကို assistant လုပ်ပေးရတဲ့တန်ရှင်ရေးဝန်ထမ်းအကူပါ။ဒီလိုတန်ရှင်ရေးဝန်ထမ်းအကူကဘာကြောင့် PDF တွေရဲ့တက်ဖြတ်ခြင်းကိုခံရတယ်လဲဆိုတော့ရှင်းပါတယ်။တက်ချင်လို့ကိုတတ်တာဖြစ်ပါတယ်။ဘာကြောင့်တက်ချင်လို့တက်တယ်လဲဆိုတဲ့အကြောင်းပြချက်ကတော့ PDF တွေကသူတို့တက်ချင်ခေါင်းစဉ်မျိုးစုံတက်ပါတယ်။ CDM မလုပ်လို့ကျောင်းတက်လို့ကျောင်းဖွင့်လို့ရုံးတက်လို့ဒလန်လို့သတင်းပေးလို့စသဖြင့်ခေါင်းစဉ်မျိုးစုံနဲ့လူသက်ပေါင်းများစွာကိုရရဆက်ဆက်တက်ဖြတ်နေကြတာဖြစ်ပါတယ်။ဒါကြောင့်ဒီလိုသတင်းမမှန်တဲ့ PDF တွေကအချင်းချင်းလည်းတက်ဖြတ်နေတယ်ပြည်သူလူထုကိုလည်းတက်ဖြတ်နေကြတယ်ဆိုတဲ့အခြေအနေမျိုးဖြစ်ပါတယ်။ဒီလိုသတင်းမမှန်တဲ့အဖွဲ့တွေကတော့နောက်ဆုံးမှหนีကုန်းချုပ်ရင်တော့ဘယ်သူမှအသက်ရှင်ခွင့်ရမှာမဟုတ်တဲ့အခြေအနေမျိုးကိုရောက်ရှိလာမှာဖြစ်တယ်ဆိုတဲ့သတင်းကိုချိတ်ဆက်ပြီးတော့တင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒါကတော့ဒီနေ့ဇူလိုင်လ1ရက်နေ့အတွက်ရရှိတဲ့သတင်းတွေဖြစ်ပါတယ်။ဒီနေ့ရဲ့သတင်းတင်ဆက်မှုကတော့ဒီသတင်းစာရှင်းလင်းပွဲနဲ့ပတ်သက်ပြီးအနည်းချုပ်တင်ဆက်လိုက်တာနဲ့နိုင်ဝန်ဒီပါလောက်အချိန်ကုန်သွားတာဖြစ်ပါတယ်။ထပ်မံပြီးထူးခြားတဲ့သတင်းလေးတွေလည်းရှိပါတယ်။မင်းနဲ့ပတ်သက်ရင်လည်းတမတော်ကပြင်းထန်တဲ့လေကြောင်းတိုက်ခိုက်မှုတွေဆက်လက်ပြုလုပ်နေစေဖြစ်ပါတယ်။အကြမ်းဖက်သမားတွေလည်းနေ့စဉ်ထိခိုက်ဒေဆုံးမှုတွေရှိနေတယ်လို့ရခိုင်စစ်သွေးကြွတွေလည်းပို့မလောက်တဲ့အခြေအနေမျိုးတွေရောက်ရှိနေပါတယ်။ဇွန်လ29ရက်နေ့ညပိုင်းကလည်းမင်းနဲ့မျိုးရဲ့အရှိဘက်ချန်တွေကိုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ထားသလိုဇွန်လ30ရက်နေ့မနက်9:00 ည9:00မနက်9:00နာရီမှာဘုံ24လုံးည9:00နာရီမှာဘုံ42လုံးထိကျေချတိုက်ခိုက်ပြီးတော့ချင်းလက်နက်ကန်အဖွဲ့တွေ CPU CPA CP ကြက်တတိုက်နဲ့ရခိုင်စစ်သွေးကြွ AA ငပီတောင်းစားတွေအကြမ်းဖက်သမားတွေကိုတမတော်ကအပြုတ်ဖြုတ်ပုံကျရှင်းနေပါတယ်မင်းနဲ့မျိုးကြီးရဲ့ပုံကျရှင်းခံရတဲ့အခြေအနေကိုတော့အကြမ်းဖက်သမားတွေလည်းမျက်ဝါးထင်နေမြင်တွေ့ကြရပြီဖြစ်ပါတယ်မသေးချင်တော့မင်းတက်ကိုမလာကြပါနဲ့သေချင်တော့မင်းတက်ကိုလာမင်းတက်ကနေစောင့်ကြည့်ပါမယ်ဆိုတဲ့အခြေအနေလေးကိုတင်ဆက်ရင်းနဲ့ဒီနေ့ဇူလိုင်လ30ရက်နေ့ရဲ့သတင်းတွေကိုဒီကုန်းချုပ်ခွင့်ပြုပါ